Welcome to the Voice of America in Burmese. Mingala nya ja ma khmyar tora shin paung be ya ni ye kin ne nit tin ni phit nai ja ba se lo su taw mit ta po ta ba de 2022 khu ne July la 17 ye tin ne ngri ni nya ve VOA Myanmar bai si sin ne go nya 9 na yi ga ni 10 na yi thi Washington DC myo ro ga ni sa tin thol lwin pe ni ba bi ဒီစီစနေကို VOA မြန်မာပိုင်း internet website အပြင် Facebook နဲ့ YouTube တို့ကနေလည်းတိုက်ရိုက်နှာစင်လို့ရနိုင်ပါတယ်ခင်ဗျာ COVID-19 အရေးပေါ်အခြေအနေကြောင့် VOA စီစနေကိုယာယီပုံစံပြောင်းထုတ်လွှင့်ပေးနေတာပါဒီကနေ့ညမှာသောရရှင်တို့နှာစင်ကြရမယ့်အစီအစဉ်တွေထဲမှာတော့သူတို့ကတန်ခိုက်တဲ့အတိုင်းရောက်နေဖြစ်တာတော့ဒုတိယအချိန်မှာတွေ့ရထိုင်းနိုင်ငံဖူကတ်မြို့ကိုအလဲရောက်လာကြတဲ့မြန်မာမိသားစုတွေတဲ့ကိုဗစ်ကူးစက်နေသူတွေတွေ့ရှိခဲ့တဲ့အကြောင်းသတင်းပေးပို့ချက်ကိုဥစွာနားဆင်ကြရပါမယ်တဲ့ပတ်စီစီစဉ်တဲ့အဖြစ်မြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်ရေးနိုင်ငံတကာရဲ့ကြိုးပမ်းမှုတွေစစ်ကောင်စီပေါ်ထိရောက်မှုမရှိဘူးလို့ပြောဆိုထားတဲ့ဥရောပအခြေစိုက်မြန်မာအရေးလည်လာသူမတ်ဝင်းနှင်းပွင့်တုံနဲ့မြန်မာအရေးဆွေးနွေးကဥစီတူအောင်မြင့်ရဲ့သတင်းသုံးသပ်ချက်မြန်မာပြည်မှာပြည်စာများကဏ္ဍနဲ့အတူသတင်းတွေကတုဒ္ဒအစီအစဉ်တွေကိုထုတ်လွှင့်ပေးသွားဖို့ရှိပါတယ်အခုသတင်းတွေကိုကျွန်တော်ဇော်ဝင်လိုက်တဲ့အတူမတ်ခွန်ညိုတို့ကတင်ပြပေးသွားပါမယ်ခင်ဗျာမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းထားတာ9လခွဲလောက်ရှိလာပြီဖြစ်ပေမဲ့လည်းစစ်နာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေပုံစံမျိုးစုံနဲ့ဒီကနေ့အထိပြုလုပ်နေကြဆဲဖြစ်သလိုစစ်ကောင်စီနဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအကြားပစ်ခတ်မှုတွေလည်းဇက်တိုက်ဆိုသလိုရှိနေပါတယ်ဒီကနေ့ဇူလိုင်လ17ရက်နေ့မှာတော့ရန်ကုန်မြို့မှာရှိတဲ့လူငယ်တွေစုဝေးပြီးစစ်အာဏာရှင်စန့်ကျင်ရေးမင်္ဂလာတောင်ကျွန်းမြို့နယ်မင်္ဂလာဈေးအနီးမှာပျောက်ကြားသပိတ်ဆင်နွှဲခဲ့ကြပါတယ်ဒီကနေ့ရန်ကုန်မြို့မှာပြုလုပ်တဲ့ဆန္ဒပြပွဲတွေကိုဥဆောင်ခဲ့သူလူငယ်တအူးကVOA ကိုအခုလိုပြောပြပါတယ်ကျွန်တော်တို့ဒီနေ့လုပ်ပြတာကတော့ကျွန်တော်တို့ရန်ကုန်မှာပေါ့နော်ကျွန်တော်တို့ဒီညနေသပိတ်တွေအများရှိရတော့အဲ့ညနေသပိတ်တွေကိုကျွန်တော်ပေါ့နော်ကျွန်တော်လည်းတချို့ကောင်းတော့မိုင်းဒီနေပေါ့နော်ကျွန်တော်တိုင်နေလိုက်တယ်တိုင်နေပြီးတော့ကျွန်တော်တို့ရှယ်ကိုအင်အားစုတစ်ခုနဲ့ဖတ်နိုင်ပြီးတော့ကျွန်တော်ကြိုးစားအဲ့ကြိုးစားရဲ့အချိန်မှာတော့ကျွန်တော်ခေါင်းစဉ်ကိုလည်းရှင်းလာလိုက်တယ်ပေါ့ကျွန်တော်ရန်ကုန်ကလည်းထင်ပေါ်ပြောင်းပြီးတော့ကျွန်တော်တို့ကဒီတော်လိုက်မပြီးမရှင်းအဆုံးထိပေါ့နော်ကျွန်တော်တို့ဟိုပုံကံနဲ့တွေ့ပေါ့နော်ကျွန်တော်ပုံကံနဲ့ကျန်ကုန်ပြီတော့ကျွန်တော်ကနေပြီးတော့ရှင်းလာမိပြီကျွန်တော်အဆုံးထိပုံကံနဲ့ရန်ကုန်ဟိုခေါင်းစဉ်နဲ့ကျွန်တော်ထွက်လာခဲ့တယ်ဒီခေါင်းစဉ်ကလည်းကျွန်တော်အမြဲတမ်းပဲထွက်ထမှာပေါ့တော်လိုင်းကလာတစ်လျှောက်လုံးမပြီးနေချင်းကျွန်တော်ဒီခေါင်းစဉ်နဲ့ပဲကျွန်တော်လူလူအင်အားကောင်းကောင်းနဲ့ဟိုချီတက်နေပေါ့နော်ဒါဒီလိုနေနဲ့ကျွန်တော်ကနေတော့ဒီနေ့ပြန်ထွက်ဖြစ်တာပေါ့ဆန္ဒပြလူငယ်တွေဟာအာဏာရှင်ပြုတ်ကျရေးကြွေးကြော်ခဲ့ကြသလိုစစ်တပ်အလံကိုလည်းမိရှုဖြစ်စည်းခဲ့ကြပါတယ်အလားတူပဲအရှိတကုံနဲ့မြောက်ကလာမြို့နယ်ကလူငယ်တွေကလည်းအာဏာရှင်စန့်ကျင်ရေးဆန္ဒပြပွဲတွေကိုငြင်းချမ်းစွာပြုလုပ်ခဲ့ကြပါတယ်မန္တလေးမြို့အောင်မြေတာဇံမြို့နယ်မှာလည်းကျောင်းပေါင်းစုံတပိတ်စစ်ကြောင်းနဲ့တမောင်ရမတက္ကသိုလ်တပိတ်စစ်ကြောင်းတို့ပူးပေါင်းပြီးဆန္ဒပြပွဲပြုလုပ်ခဲ့ကြပါတယ်စကန်တိုင်းအတွင်းမှာတော့ရင်းမပင်မြို့နယ်အရှိဘက်ချမ်းနဲ့စလင်းကြီးမြို့နယ်မြောက်ဖက်ချမ်းတို့ကကြေးရွာတွေစုပေါင်းပြီးဆီယနာရှင်စန့်ကျင်ရေးချီတက်ဆန္ဒပြခဲ့ကြပါတယ်။ဆီယနာသိမ်းမှုစန့်ကျင်ရေးဆန္ဒပြပွဲတွေတစ်ဖက်မှာအရှိမပြည့်ရှိနေသလိုပဲစစ်ကောင်စီတပ်ဖွဲ့တွေနဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအကြားပစ်ခတ်တိုက်ခိုက်မှုတွေဟာလည်းနေ့စဉ်ဆိုသလိုရှိနေတာပါ။စကန်တိုင်းပလဲမြို့နယ်အတွင်းကပုံနံပုံညာဒေသတစ်လျှောက်မှာစစ်ကောင်စီတပ်တွေနဲ့ပလဲပြည်သူ့ကာကွယ်ရေးတပ် PPDF တို့ဒီကနေ့မနေ့အစောပိုင်းကတိုက်ပွဲဖြစ်ပွားခဲ့တာမှာစစ်ကောင်စီဘက်ကတဦးသေဆုံးပြီး၅ဦးဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်ထိခိုက်သေဆုံးမှုတွေနဲ့ပတ်သက်လို့တော့ VOA ကတိကျအတည်ပြုလို့မရသေးပါဘူးမန္တလေးတိုင်းချမ်းအေးတာဇံမြို့နယ်အတွင်းမီတာကကောက်ခံသူ၂ဦးကိုဒီကနေ့မနေ့စံတားရီလောက်ကအမြင်ပသိသဏ္ဍသမားတွေကပြစ်ခတ်ခဲ့တာမှာတဦးသေဆုံးပြီးနောက်တဦးဒဏ်ရာနဲ့ထွက်ပြေးလွတ်မြောက်သွားတယ်လို့ဒေသခံတွေကပြောပါတယ်။မီတာကောက်ခံသူ2ဦးပြစ်ခတ်ခံရတယ်ဆိုတာကိုစစ်ကောင်စီဘက်ကလည်းအတည်ပြုပြောဆိုထားပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာ COVID-19 တတိယလအရှင်ပြင်းပြင်းနဲ့ဖြစ်ပေါ်နေတာမှာကူးစက်သူအရေအတွက်များပြားလာနေတဲ့တစ်ချိန်တည်းမှာပဲသေဆုံးသူဥယျာဉ်လည်းနေ့စဉ်တိုးများလာနေပါတယ်။မွန်ပြည်နယ်အတွင်းမှာဇူလိုင်လ10ရက်နေ့တရက်ထဲတွင် COVID ကူးစက်သူ140အထိရှိခဲ့ပြီးသေဆုံးသူ9ဦးရှိခဲ့တယ်လို့စစ်ကောင်စီပြည်သူ့ကျန်းမာရေးဦးစီးဌာနကသတင်းထုတ်ပြန်ပါတယ်။ရှမ်းပြည်နယ်မူဆယ်မြို့မှာတော့ဇူလိုင်လ9ရက်နဲ့10ရက်နေ့ရက်ပေါင်းကိုဗစ်ကူးစက်သူ100အထိရှိခဲ့ကြောင်းမြို့နယ်ကိုဗစ်ရောဂါကာကွယ်ထိန်းချုပ်ကူးသက်ရေးဌာနကပြောပါတယ်။အ
အယဝတီတိုင်းပသိမ်မြို့မှာတော့မနေ့ဇူလိုင်လ10ရက်နေ့တရက်ထဲမှာတင်ကိုဗစ်ကြောင့်သေဆုံးသူ24ဦးရှိခဲ့ကြောင်းပသိမ်မြို့ကလူမှုကူညီရေးအဖွဲ့ဖြစ်တဲ့မနောဗျူလူမှုကူညီရေးအဖွဲ့ကပြောပါတယ်ကိုဗစ်ကြောင့်သေဆုံးသူလူနာအများစုဟာလိုအပ်တဲ့အောက်ဆီဂျင်အလုံးအလောက်မရနိုင်တာကြောင့်လို့ပြည်တွင်းကျန်းမာရေးအရာရှိတွေနဲ့လူမှုကူညီရေးအသင်းတွေကပြောပါတယ်တရုတ်မြန်မာနယ်စပ်ယူနန်ပြည်နယ်ရွှေလီမြို့ကန်တွေကိုCOVID-19 စမ်းသပ်ဆစ်ဆဲမှုတွေတရုတ်အာဏာပိုင်တွေကအပြင်းထန်ဆောင်ရွက်နေတာမှာတိုးတက်မှုရှိတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့သတင်းပတ်အတွင်းရှူလီမြို့မှာ COVID လူနာသစ်12ယောက်တွေ့ရှိခဲ့တာကြောင့်ဇူလိုင်လ4ရက်နေ့ကစလို့ရှူလီမြို့ကိုလော့ခ်ဒေါင်းချထားပြီးရှူလီမြို့မှာရှိနေတဲ့မြန်မာအပါအဝင်မြို့ကန်အားလုံးကိုတရုတ်ကျမ်းမာရေးအရာရှိတွေကစမ်းသပ်ဆက်တွေပါတဲ့မော်တော်ကားတွေနဲ့တစ်မျိုးလုံးလိုက်လံဆစ်ဆဲပေးနေတာပါ။မြန်မာနိုင်ငံမှာမေလနောက်ပိုင်းကစလို့ကိုဗစ်ကူးစက်သူတွေတကြောပြန်ဖြစ်ပေါ်လာပြီးဇွန်လအတွင်းမှာကိုဗစ်တက်တရလိုင်းဖြစ်ပေါ်နေပြီလို့ကျန်းမာရေးပညာရှင်တွေကသုံးသပ်ပြောဆိုမှုတွေထွက်လာပြီးမကြာခင်မှာပဲတရုတ်နိုင်ငံရွှေလီမြို့မှာလည်းကိုဗစ်ကူးစက်သူတချို့စတင်တွေ့ရှိခဲ့တာကြောင့်တရုတ်ဘက်ကနေဆက်ကုန်သွယ်ရေးကိုတင်းကြပ်တာအပါအဝင်သူတို့နိုင်ငံထဲမြန်မာနိုင်ငံဘက်ကဝင်ထွက်သွားလာမှုတွေကိုကန့်သတ်လိုက်တယ်လို့ရွှေလီမြို့ကလည်း stay at home မလို့အဖက်အပြင်မထွက်ရအမိန့်ထုတ်ပြန်ခဲ့ပါတယ်ခင်ဗျာကမ္ဘာတဝန်းလက်ရှိအချိန်မှာအလင်းမြန်ကူးစက်ပြန့်နှံ့နေတဲ့ Delta Coronavirus ပိုးအသစ်ကြောင့်တန်းပြေအများစုက COVID-19 ကာကွယ်ဆေးထိုးတဲ့အစီအစဉ်တွေကိုအရှင်းမြင့်လှုပ်ဆောင်လာနေကြပါတယ်။လက်ရှိမှာအမေရိကန်နိုင်ငံအတွင်းကူးစက်မှုအများဆုံးဖြစ်တဲ့ Delta အမျိုးအစားကြောင့်အမေရိကန်နိုင်ငံအတွင်း၄ရက်ဆက်တိုက်တစ်နေ့ကိုကူးစက်သူ2000ဝန်းကျင်ရှိနေတယ်လို့ဆိုပါတယ်။တစ်နေ့ကိုကူးစက်နှုန်း2000ကျော်ရှိခဲ့တာဟာပြီးခဲ့တဲ့မေလကနောက်ဆုံးဖြစ်ပါတယ်။စနေနေ့ထိအမေရိကန်ပြည်ထောင်စုမှာကိုဗစ်ကူးစက်သူစုစုပေါင်း34သန်းနီးပါးရှိနေပြီးသေဆုံးသူအရေအတွက်ဟာလည်း 6,000 9,000 ကျော်ရှိနေပါပြီ။ရုရှားနိုင်ငံမှာတော့တနင်္ဂနွေနေ့တရက်ထဲမှာတင်ကိုဗစ်ကူးစက်သူ 25,000 ကျော်ရှိခဲ့တာမှာမော်စကိုမြို့တစ်မြို့ထဲမှာတင် 9,500 နီးပါးရှိခဲ့တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။လွန်ခဲ့တဲ့24နှစ်အတွင်းကိုဗစ်ကြောင့်သေဆုံးသူ950နီးပါးရှိခဲ့တာကြောင့်အခုအချိန်ထိသေဆုံးသူ34,000ကျော်ရှိသွားပြီလို့ရုရှားအစိုးရကသတင်းထုတ်ပြန်ထားပါတယ်။ VOA American သံညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီအထိ52.5MHz 93.7 kHz 93.9 kHz 98.5 kHz 88.5တို့ဖြင့်စနစ်တရင်းတွေမှာ5.190 kHz 1509ကနေပြထုတ်လွှင့်ပေးပါရရှင်တနင်္ဂနွေနေ့ညဘက်ဒေတာရင်းသတင်းတွေကိုဆက်ပြီးနားဆင်ရပါမယ်ရှင်ကျမခွာညိုပါလူခုရေချိုးဖောက်မှုတွေနဲ့စစ်တပ်နဲ့ဆက်နွယ်မှုရှိတယ်လို့ဆွဆွဲထားတဲ့တရုတ်ကုမ္ပဏီကြီး23ခုကိုအမေရိကန်ကစီးပွားရေးတန်ခတ်ပိတ်ဆို့စီးရင်တဲ့ထတ်တိုးလိုက်တာကိုလုံးဝဆန့်ကျင်ကြောင်းတရုတ်ကုန်သွယ်ရေးဝန်ကြီးဌာနကဒီကနေ့တနင်္လာနေ့မှာပြောပါတယ်တရုတ်စီးပွားရေးလုပ်ငန်းကြီးတွေကိုအခုလိုတန်ခတ်ပိတ်ဆို့တာဟာနိုင်ငံတကာစီးပွားရေးနဲ့ကုန်သွယ်ရေးစီးမျဉ်းတွေကိုအကြီးအကျယ်ချိုးဖောက်တာဖြစ်ကြောင်းကုန်သွယ်ရေးဝန်ကြီးဌာနရဲ့ပြောခွင့်ရတယောက်ကိုကိုကားပြီးရိုက်တာသတင်းမှရေးပါတယ်။တရုတ်နိုင်ငံရဲ့တရားဝင်အခွင့်အရေးတွေနဲ့အကျိုးစီးပွားတွေကိုကာကွယ်ဆောင်ရှောက်ဖို့တရုတ်အစိုးရဘက်ကလိုအပ်သမျှဆောင်ရွက်သွားမှာဖြစ်တဲ့အကြောင်းအဲဒီကြေညာချက်မှာဖော်ပြထားပါတယ်။စီးပွားရေးတန်ခတ်ပိတ်ဆို့စီးရင်နဲ့တရုတ်ကုမ္ပဏီ14ခုနဲ့တခြားအဖွဲ့အစည်းတွေကိုထည့်သွင်းလိုက်ကြောင်းအဲ့ဒီလုပ်ငန်းကြီးတွေဟာတရုတ်နိုင်ငံရဲ့ဖိနှိပ်ချုပ်ချယ်ရေးလှုပ်ရှားမှုအတွင်းလူခွင့်ရေးချိုးဖောက်မှုတွေအစူးလိုက်ပြုံလိုက်ဖန်စီထိန်သိမ်းမှုတွေနဲ့ရှင်ချန်းဝီဂါကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာဝီဂါကာဇက်နဲ့တခြားမွတ်စလင်လူနည်းစုတွေကိုအစစ်မြင့်ဤပညာတွေနဲ့စောင့်ကြည့်ထောက်လှမ်းတာတွေမှာပါဝင်ပတ်သက်နေတဲ့အကြောင်းအမေရိကန်ကုသရောင်းဝယ်ရေးဝန်ကြီးဌာနရဲ့ပြီးခဲ့တဲ့တောက်ကြနေ့ကကြေညာချက်မှာဖော်ပြထားတာပါလေစာသုံးပစ္စည်းတွေနဲ့စစ်ပွဲဆိုင်ရာစီမံကုကဲရေးစနစ်တွေနဲ့ဆက်နွယ်နေတဲ့ခင့်မီတဲ့တရုတ်စစ်တပ်တီထောင်ရေးအစီအစဉ်တွေအတွက်ဓာတ်ရိုက်ပံ့ပိုးပေးနေတဲ့ကုမ္ပဏီကြီး၅ခုကိုလည်းအမေရိကန်အစိုးရကစီးပွားရေးပိတ်ဆို့တဲ့စီရင်တဲ့ထပ်ပြီးတော့ထည့်သွင်းလိုက်တာပါအခွန်ကောက်ရှော့ပေါ်ပေးတာဟာနိုင်ငံတွေရဲ့အခြေခံစောက်အုံနဲ့ပညာရေးသုံးစိတ်တွေထိခိုက်နေနေစေတာမို့အဲ့ဒီအစားအခွန်ကင်းလွတ်မှုအာမပေးခြင်းကသာနိုင်ငံတွေရဲ့စီးပွားရေးအခြေခံတွေကိုအားကောင်းစေမယ်လို့အမေရိကန်ဘန်ဒါရေးဝန်ကြီး Janet Yellen ကပြောလိုက်ပါတယ်။လုပ်ငန်းကော်ပိုရေးရှင်းကြီးတွေရဲ့အခွန်ကိုအနည်းဆုံး15ရာခိုင်နှုန်းသတ်မှတ်ဖို့ G20 စက်မှုအင်အားကြီးနိုင်ငံဝန်ကြီးတွေကသဘောတူဆုံးဖြတ်ပြီးမှအမေရိကန်နိုင်ငံသားရေးဝန်ကြီးကအခုလိုပြောလိုက်တာပါ။ဒီသဘောတူညီချက်ဟာလုပ်ငန်းကော်ပိုရေးရှင်းကြီးတွေရထားတဲ့အခွန်တက်တာခွင့်ကိုအားမပေးတဲ့အပြင်အခွန်ပေးချေရမယ့်ကြံခင်းစည်းကိုလည်းသတ်မှတ်ပေးလိုက်တာပါအခွန်တက်တာရရှိမှုကိုပြိုင်နေမဲ့အစားအလုပ်သမားတွေရဲ့ကြံ့ကျင်မှုတီထွင်ဖန်တီးနိုင်စွမ်းရှိမှုတရားရေးနဲ့စီးပွားရေးအဆောက်အအုံတွေခိုင်မာအားကောင်းမှု
စားတဲ့စီးပွားရေးအခြေခံတွေပေါ်မှာပဲပြိုင်ဆိုင်မှုခွင့်ပြုရမယ်လို့ဝန်ကြီးရလင်ကပြောပါတယ်။အီတလီနိုင်ငံဗင်နစ်မြို့မှာတနင်္ဂနွေနေ့ဒီကနေ့ကျင်းပတဲ့ G20 ဘန်ဒါရီဝန်ကြီးတွေရဲ့အစည်းအဝေးကနေအခုလိုမျိုးကော်ပိုရေးရှင်းကြီးတွေရဲ့အခွန်နှုန်းထားသတ်မှတ်မှုသဘောတူညီချက်ကိုသဘောတူညီချက်ရခဲ့တာဖြစ်ပါတယ်ရှင်။အာဖဂန်နစ္စတန်စစ်ပွဲမှာနှစ်ပေါင်း20ကြာအော်စတြေးလျနိုင်ငံပါဝင်ပတ်သက်မှုအဆုံးသတ်ပြီးဖြစ်ကြောင်းနဲ့မကြာခင်သတင်းပတ်တွေအတွင်းကတက်တွေအပြီးဆုတ်ခွာခဲ့ပြီးဖြစ်တဲ့အကြောင်းကာကွယ်ရေးဝန်ကြီးကဒီကနေ့တနင်္ဂနွေနေ့မှအတည်ပြုပါတယ်။နှစ်ပေါင်း20အတွင်းအာဖဂန်နစ္စတန်နိုင်ငံကတာလီဘန်တွေနဲ့အကြမ်းဖက်အဖွဲ့တွေကိုချေမှုန်းဖို့အမေရိကန်နဲ့နေတိုတပ်ဖွဲ့တွေဦးဆောင်တဲ့စစ်စင်ရေးတွေမှာအော်စတြေးလျစစ်သည်3,900ပါဝင်ခဲ့ပြီးနိုင်ငံရဲ့ဗန်ဒါငွေဘီလျံပေါင်းများစွာကုန်ကျခဲ့သလိုအော်စတြေးလျစစ်သည်42ယောက်လည်းကျဆုံးခဲ့ပါတယ်။အာဖဂန်စစ်မှုရာဟောင်းတွေနဲ့တခြားအမျိုးသားအမျိုးသမီးစစ်သည်ဟောင်းတွေကြားမှာတေချောင်းကြံစီမှုနှုံမြင့်မားလာနေတာကိုတရားဝင်စုံစမ်းစစ်ဆေးမှုစတင်ဖို့စစ်မှုရာဟောင်းအဖွဲ့တွေကအော်စတြေးလျအစိုးရကိုဖိအားပေးခဲ့ပါတယ်။အထူးလေကြောင်းတပ်ဖွဲ့ဝင်တွေဟာအာဖဂန်နစ္စတန်နိုင်ငံအတွင်းစစ်ရာဇဝတ်မှုတွေအများအပြားကျူးလွန်ခဲ့ကြတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ပတ်သက်လို့လည်းစုံစမ်းစစ်ဆေးနေပါတယ်။မိုးတဲရေလွှဲမှုတဲ့တရုတ်နိုင်ငံအနောက်တောင်ပိုင်းစီချွမ်းခရိုင်ကထောင်ပေါင်းများစွာသောဒေသခံတွေဘေးလွတ်ရာရွှေ့ပြောင်းခဲ့ကြရပြီးနိုင်ငံတော်အထူးသဖြင့်နိုင်ငံမြောက်ပိုင်းနဲ့အလဲပိုင်းကပြည်သူတွေအနေနဲ့နောက်ထပ်မိုးအကြီးကျယ်ရွာသွန်းလာမှာကိုကြိုတင်ပြင်ဆင်ထားကြဖို့ကိုလည်းတရုတ်အစိုးရကဒီကနေ့တနင်္ဂနွေနေ့မှာတိုက်တွန်းခဲ့ပါတယ်။တောက်ကြနေကြတဲ့ကမနာတန်းရွာနေတဲ့မိုးကြောင့်မြစ်ဆက်လေးစဲမှာရေတက်လာပြီးလေသိမောတွေနဲ့တရားတွေရေစီးတဲ့မျောပါခဲ့ရသလိုလူပေါင်း4,600ကျော်ကိုဘေးလွတ်ရာရွှေ့ပြောင်းပေးခဲ့ရတဲ့အကြောင်းအစိုးရသတင်းမှာဖော်ပြပါဗျ။အသေးပြောင်းမရှိသေးပေမဲ့မိုးသဲရေရှမ်းမှုကလူပေါင်း132,000ကျော်ကိုထိခိုက်စေခဲ့ကြောင်းရထားခီးစဉ်တချို့ဖျက်သိမ်းခဲ့ရပြီးအမေရိကန်ဒေါ်လာ28,000,000ကျော်ဆုံးရှုံးမှုရှိခဲ့ကြောင်းကိုလည်းဖော်ပြထားပါဗျ။ပေကျင်းနဲ့ကပ်နေတဲ့ဟေဗိုင်းခရိုင်မှာလည်းမိုးတိထန်ပြီးမိုးကြိုးမုန်တိုင်းတွေကြာနေလို့လေရင်ခီးစဉ်တွေဖြတ်သိမ်းထားရပါတယ်ရှင်။ VOA American တန်ရဲ့တနင်္ဂနွေနေ့ညပိုင်းနိုင်ငံတကာသတင်းတွေကိုကိုစော်ဝင်းလိုက်နဲ့ကျွန်မခွာညိုတို့ပြောပြပေးခဲ့ကြတာပါရှင်။အခု VOA ကနောက်ဆုံးရထားတဲ့သတင်းဆောင်ပါတချို့နဲ့အတူသတင်းပတ်စင်ကန်တာတွေကိုဆက်ပြီးနှာစင်ကြရပါမယ်ရှင်။ထိုင်းနိုင်ငံမှာကိုဗစ်ကူးစက်မှုတွေနေ့စဉ်ထောင်ချီတိုးနေတဲ့အချိန်မှာပဲကမ္ဘာလက်ခီးသွားတွေကိုအထူးအစီအစဉ်နဲ့ဂျူရင်နာတရနေ့ကစပြီးအလဲလာဖို့ဖိတ်ခေါ်ခဲ့တာပါ။ဒီအစီအစဉ်အရထိုင်းတောင်ပိုင်းဖူကက်ကမ်းခြေကိုအလဲရောက်လာတဲ့မြန်မာနိုင်ငံသားမိသားစုနှစ်စုမှပါတဲ့ကလေးငယ်နှစ်ဦးမှကိုဗစ်ကူးစက်မှုတွေစစ်ဆေးတွေ့ရှိခဲ့ရတာကြောင့်အရေးပေါ်စေရုံတင်ကူးသမှုပေးနေပါတယ်။ဒီသတင်းကိုကျွန်မမအေးအေးမှကပြောပြပေးမှာပါ။ထိုင်းနိုင်ငံမှာကမ္ဘာလက်ခီးသွားတွေကိုဖိတ်ခေါ်ခဲ့တဲ့အထူးအစီအစဉ်ကိုဇူလိုင်လ10ရက်နေ့မှာစတင်ခဲ့တာပါ။အထူးအစီအစဉ်အရထိုင်းတောင်ပိုင်းဖူကက်ကမ်းခြေကိုအလဲရောက်လာတဲ့မြန်မာမိသားစုတွေကအသက်10နှစ်နဲ့9နှစ်အရွယ်မြန်မာနိုင်ငံသားကလေးငယ်နှစ်ဦးမှာကိုဗစ်ကရောဂါပိုးတွေ့ရှိခဲ့လို့အရေးပေါ်စေရုံတင်ခဲ့ရပါတယ်။မိသားစုဝင်တွေကိုတော့စောင့်ကြည့်ရေးစင်တာမှာထားပြီးစစ်ဆေးစောင့်ကြည့်နေရတဲ့အကြောင်းဖူကက်ပြည်နယ်ကရောဂါထိန်းချုပ်ရေးပြောရေးဆိုခွင့်ရှိသူဒေါက်တာဖို့စစ်ကတီကွန်ကဇူလိုင်လ10ရက်နေ့မှာထိုင်းသတင်းတောက်တွေကိုအတည်ပြုပြောခဲ့ပါတယ်။ထိုင်းတောင်ပိုင်းအခြေစိုက်ပညာရေးနဲ့ဖွံ့ဖြိုးရေးဖောင်ဒေးရှင်းကအလုသမားရေးတာဝန်ခံဦးမင်းဦးကတော့အခုလိုပြောပြပါတယ်။သူတို့ကဂျန်ကလေးပန်တင်ရောက်နေတာ။ဒါပေမဲ့အခုဒုတိယဟိုစစ်တာတော့ဒုတိယအချိန်မှာတွေ့ရတယ်။ဒုတိယအချိန်မှာဒီရဲကတော့ positive ဖြစ်နေပါတော့အတက်ကတော့10နှစ်နဲ့ပုံနဲ့ကလေးပေါ့ပြီးတော့သူတို့ကဟိုဟာမြန်မာပြည်ကနေလာတဲ့အာပြည်တယ်ဖြစ်နေတယ်မြန်မာနိုင်ငံသားတွေပေါ့ပြောမှဆိုရင်မိသားစုနဲ့တူလာတယ်မိသားစုကတော့ခုနပြောတဲ့မိသားစုစုပေါင်းမိသားစုနှစ်စုပေါ့အဲမိသားစုစုကကလေးများမှဖြစ်တာထိုင်းနိုင်ငံမှာကိုဗစ်ကပိုးကူးစက်တဲ့လူနာတွေစံချိန်တင်မြင့်တက်လာနေတဲ့ကြားကပဲကမ္ဘာလက်ခီးသွားတွေကိုဖိတ်ခေါ်ခဲ့တာကြောင့်ဖူကက်ပြည်နယ်ကျန်းမာရေးအဖွဲ့ကတော့အခုလိုမျိုးနိုင်ငံခြားခီးသွားတွေမှာရောဂါပိုးတွေ့တာနဲ့ပတ်သက်လို့ပြည်သူတွေအနေနဲ့မစိုးရိမ်ကြဖို့ပြည်နယ်ကျန်းမာရေးအဖွဲ့ကအခြေအနေတွေကိုထိန်းချုပ်နိုင်ပါတယ်ဆိုပြီးပြောဆိုသွားပါတယ်။ကမ္ဘာလက်ခီးသွားတွေလာရောက်လည်ပတ်ဖို့ဇူလိုင်လ10ရက်နေ့မှာဖူကက်ကိုထိုင်းဝန်ကြီးချုပ်ကိုယ်တိုင်လာရောက်ဖွင့်လှစ်ပေးခဲ့တာဖြစ်ပါတယ်။ခီးသွားတွေအတွက်အထူးအစီအစဉ်နဲ့လာလည်ဖို့ဖိတ်ခေါ်ထားချိန်မှာနိုင်ငံခြားခီးသွားတွေမှာကိုဗစ်ပိုးတွေ့ခဲ့ရတာလို့လည်းဦးမင်းဦးကဆိုပါတယ်။ဖယ်ရှယ်ပေါ်လေးသူတို့ဟိုအစီအစဉ်နဲ့ဒီလိုမျိုးခီးသွားလုပ်ငန်းကိုပြန်ဆောက်ဖို့ဖန်ရနေရလို့ဒါမှမဟုတ်လုပ်တဲ့ခါကျတော့အခုနာမည်ကြီးတဲ့ခီးသွားအများလာကြတဲ့နေရာတွေပေါ့ဟိုမှာ
တို့ကဒီစမ်းပေါက်တွေကိုဒီမှာလုပ်တယ်ဗျာပုကက်ရှိတယ်ဗျာနောက်ကော့သမွေအခုကော့ဖန်ကအဲအဲ့လိုမျိုးတွေတို့ကဟိုကော့တောင်တို့အမှားတွေအမှားတွေတို့ကအဲ့ဒီအဲ့ဒီပရိုမိုးရှင်းနဲ့ဒီလိုအစီအစဉ်တွေလုပ်ပြီးတော့လုပ်ကြတာထိုင်းနိုင်ငံမှာကိုဗစ်အတည်ပြုလူနာ 33,600 ကျော်ရှိပြီးဇူလိုင်လ17ရက်နေ့မှာတော့ကူးစက်သူလူနာအသစ် 9,500 ကျော်ရှိပါတယ်သေဆုံးသူကလည်း 2,900 ကျော်ရှိကြောင်းထိုင်းကျန်းမာရေးဌာနကအတည်ပြုထုတ်ပြန်ထားပါတယ်ရှင်2019ခုနှစ်ဒီဇင်ဘာလောက်ကစပြီးတော့ကမ္ဘာနိုင်ငံတွေကိုကူးစက်လာတဲ့ကိုရိုနာဗိုင်းရပ်စ်ပိုးနဲ့ပတ်သက်လို့ဘယ်လိုလူတွေမှာကူးစက်နိုင်ချေများတယ်ကိုဗစ်လူနာတွေကိုဘယ်လိုကုသမှုတွေပေးရမယ်ဗိုင်းရပ်စ်ရဲ့သဘောတဘာဝဒါတွေကိုသုတေသနပညာရှင်တွေအတော်များများလေ့လာခဲ့ကြပါတယ်ဒီယောဂပိုးဟာလူခန္ဓာကိုယ်ခုခံအားစနစ်ကိုအားနည်းသွားအောင်ဘယ်လိုတိုက်ခိုက်တယ်ဆိုတာကိုသုတေသနပညာရှင်တွေကဆက်ပြီးတော့လေ့လာနေပါတယ်VUE သတင်းတောက်ကာရူပီယာစင်သတင်းပြပထားပါတယ်ကျမများသတင်းအောင်ပါရှင်ခန္ဓာကိုယ်ရဲ့ကိုဗိုင်းရပ်စ်ပိုးဝင်ရောက်လာရင်ယောဂပိုးကိုခန္ဓာကိုယ်ရဲ့ခုခံအားစနစ်ကချက်ချင်းတုံ့ပြန်တိုက်ခိုက်ပါတယ်ဒါပေမဲ့ COVID-19 ယောဂပိုးနဲ့ကြခန္ဓာကိုယ်ခုခံအားတုံ့ပြန်တိုက်ခိုက်မှုစနစ်ကိုပြန်ပြီးတိုက်ခိုက်ခံနေရတယ်လို့ Florida ပြည်နယ် Cleveland သုတေသနစင်တာက Michaela Gack ကပြောပါတယ်သူကဒီခန္ဓာကိုယ်ခုခံအားစနစ်ကိုအိမ်တိမ်မှာဖောက်ထွင်းဝင်ရောက်သူတွေခိုးဝင်လာတဲ့အခါမှာအချက်ပေးတဲ့စနစ်နဲ့ခိုင်းနိုင်ပြီးတော့ပြောဆိုပါတယ် Basically the invader in this case အခြေခံအားဖြင့်ကျူးကျော်ဝင်လာတဲ့သူတွေကအိမ်တိမ်ကိုဝင်ဖောက်ရင်အချက်ပေးစနစ်ကိုဖျက်လိုက်မယ်အဲ့လိုပဲပေါ့အခုဒီမှာကိုဗစ်ပိုးကအချက်ပေးစနစ်ကိုဖျက်လိုက်ပြီးတော့ခန္ဓာကိုယ်ထဲမှာပွားသွားတာယောဂကုသတာနဲ့တပြိုင်နက်ဒီယောဂပိုးကခန္ဓာကိုယ်ခုခံအားစနစ်ကိုချက်ချင်းတိုက်ခိုက်ဖျက်ဆီးပစ်တယ်လို့သူကပြောပါတယ်။နောက်အဓိကတစ်ချက်ကဒီပိုးကခန္ဓာကိုယ်ခုခံအားစနစ်တိုက်ခိုက်မှုကနေလွတ်နေတာမျိုးပါ။ခန္ဓာကိုယ်ခုခံအားစနစ်ကဒီလိုကုသပြန်တဲ့ပိုးကိုမတိုက်နိုင်တော့ဒါကတော်တော်လေးကိုအနေနဲ့များပါတယ်။ဒါပြင်အခုအလျင်မြန်ပြန့်နှံ့ကူးစက်နေတဲ့ Delta Variant Coronavirus ဗီဇကွဲကအနေနဲ့ပိုပြီးတော့များပါတယ်။အခုနောက်ပိုင်းအမေရိကန်နိုင်ငံမှာဒီမျိုးဗီဇကွဲ virus ကူးစက်မှုတွေအဓိကတွေ့လာရပါတယ်။ COVID-19 ရောဂါပိုးကိုခန္ဓာကိုယ်ကတုံ့ပြန်တိုက်ထုတ်ဖို့နည်းလမ်းတွေကို GAG နဲ့သုတေသနပညာရှင်တွေတက်ခွဲစမ်းသပ်နေတာဖြစ်ပြီးသူတို့စမ်းသပ်နေတဲ့နည်းလမ်းတွေနဲ့ရောဂါပိုးကိုတိုက်ထုတ်ဖို့စေဝါဖော်ထုတ်နိုင်မှာလို့ပြောပါတယ် COVID-19 of the virus COVID-19 ရဲ့ enzyme တက်ကိုပြစ်မှတ်ထားပြီးတော့ဒီ virus ကိုဓာတ်ရိုက်တားဆီးပိတ်ဆို့နိုင်ဖို့စမ်းသပ်နေပါတယ်။တစ်ဖက်ကလည်းခန္ဓာကိုယ်ခုခံအားစနစ်ကိုမြင့်တင်ပေးပါတယ်။ဒါကတကယ်အကျိုးရှိတဲ့ကုထုံးတစ်ခုဖြစ်လာမယ်လို့ကျွန်မကတော့ယုံကြည်ပါတယ်။ GAG နဲ့သုတေသနပညာရှင်တွေဟာစမ်းသပ်မှုတွေကိုဓာတ်ခွဲခန်းအတော်များများမှပြုလုပ်နေကြပါတယ်။သူတို့စမ်းသပ်မှုတွေအောင်မြင်ခဲ့ရင်တော့ COVID-19 ကုထုံးအသစ်တွေနဲ့လူနာတွေကိုကုသပေးနိုင်မှာဖြစ်တယ်လို့ COVID နဲ့ဆက်နွယ်ပြီးတော့ပေါ်ပေါက်လာတဲ့တခြားရောဂါတွေအတွက်ကုထုံးတွေလည်းရှာဖွေတွေ့ရှိလာနိုင်ပါတယ်ရှင် VOA American တန်ရဲ့ရုပ်တံထုတ်လွှင့်မှုတွေကိုနေ့စဉ်24နာရီပတ်လုံးဖမ်းယူကြည့်ရှုနိုင်ပါပြီလူမှုမိတ်ဆွေရုပ်တံ line ကနေနေ့စဉ်24နာရီရုပ်မြင်သံကြားထုတ်လွှင့်မှုအဖြစ် VOA American သံနဲ့ RFA လွတ်လပ်တဲ့အာရှသံမြန်မာဘာသာအစီအစဉ်တွေကို American ပြည်အောင်စု Washington မြို့တော်ကနေအချိန်မြင့်ထုတ်လွှင့်တင်ဆက်ပေးနေတာပါမြန်မာနိုင်ငံရဲ့နောက်ဆုံးရသတင်းတွေအပြင်အာရှဒေသနဲ့ကမ္ဘာတစ်လွှာကအချိန်နဲ့မျှဖြစ်ထွန်းမှုသတင်းမှန်တွေအပတ်စဉ်ကဏ္ဍတွေနဲ့နိုင်ငံရေးသတင်းဝိုင်းအစီအစဉ်တွဲဆုံမေးမြန်းခန်းတို့ကိုကြည့်ရှုကြရမှာပါလူရုမိတ်ဆွေရုပ်တံလိုင်းကိုဖမ်းယူကြည့်ရှုခြင်းနဲ့ဆိုရင် Udelset 70B Asia Bing Juru Channel 101ဒါမှမဟုတ် Thaicom 6 Juru Channel 123တို့ကနေဖမ်းယူကြည့်ရှုနိုင်ပါတယ်။ Juru ဖမ်းယူမှုအသေးစိတ်အချက်လက်ကို VOA မြန်မာပိုင်းအင်တာနက်စာမျက်နှာနဲ့ VOA မြန်မာ Facebook စာမျက်နှာတို့မှာဖော်ပြထားပါတယ်ရှင်။ VOA မြန်မာပိုင်းအင်တာနက်စာမျက်နှာလိပ်စာက bamis.voanews.com ဖြစ်ပါတယ်။ Facebook စာမျက်နှာလိပ်စာက facebook.com/va.bamis.news ဖြစ်ပါတယ်မြန်မာနိုင်ငံကပရိသတ်တွေစီသတင်းမှန်တွေပို့ပေးနိုင်မှုလူမှုမိတ်ဆွေအရောက်လာခဲ့ပါတယ်เนาะပရရှိမြတ်မြတ်အပတ်စဉ်အစီအစဉ်တွေကိုတင်ဆက်ပေးပါမယ်အရင်ဆုံးတော့မြမအေးဆွေးနွေးခန်းအစီအစဉ်ဖြစ်ပါတယ်မြန်မာနိုင်ငံမှာအကြမ်းဖက်နှိမ်နင်းမှုတွေရပ်တန့်ရေးနဲ့နိုင်ငံရဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်ဖို့ကုလသမဂ္ဂနဲ့နိုင်ငံတကာကနေပြီးတော့ထိရောက်တဲ့ဖိအားပေးမှုတွေပေါ်ထွက်အောင်လို့လေထာလှုပ်ဆောင်ရမယ်လို့
ဥရောပအခြေစိုက်မြမရေးကျူပန်းသူမတ်ဝေနှင်းပွင့်တုံကပြောပါတယ်မင်းချင်းနိုင်ကမတ်ဝေနှင်းပွင့်တုံကိုဆက်သွယ်မြင်းများထားတာမြမရေးဆွေးနွေးခန်းအစီအစဉ်မှာတင်ဆက်လိုက်ပါတယ်ခင်ဗျာမင်္ဂလာပါမြမမင်္ဂလာပါအမေကုလသမဂ္ဂမှာအခုမြန်မာနိုင်ငံအတွက်အရေးကြီးဆုံးပြဿနာကဆရာနာသိမ်းပြီးနောက်ပိုင်းမှာဖြစ်လာတာကဘဲကိုစလေလဲဆိုတာပေါ့နော်မြန်မာနိုင်ငံအတွက်ကိုစလေရသူတို့တွေကမဖြစ်မနေလက်ခံရမယ်ဆိုတော့ပထမဆုံးဒီ ILO တို့ WHO တို့ကုလသမဂ္ဂခြားဖွဲ့စည်းတွေမှာဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့တရားဝင်ကိုစလေကိုဘယ်သူ့ကိုလက်ခံမလဲဒီပြဿနာကိုသူတို့ကဒီကုလသမဂ္ဂရဲ့အထွေထွေညီလာခံကိုသူတို့ဟိုဆုံးဖြတ်မယ်ပေါ့နော်ဆိုတော့အခုအဲ့စင်ကိုတော့သူတို့ဟိုသတ်မှတ်ထားတယ်ဆိုတော့လက်ရှိဂျနီပါမှာကျင်းပနေတဲ့လူခွင့်ရေးကောင်စီညီလာခံပါကောဒီမြန်မာနိုင်ငံရဲ့ကိုယ်စားလှယ်ကိစ္စနောက်မြန်မာနိုင်ငံကိစ္စကိုဆွေးနွေးတဲ့အဲ့လိုမျိုးအနေထားနောက်ဆုံးအခြေအနေအခုဘယ်လိုရှိလဲရှင်အခုဒီဂျနီပါမှာရှိတဲ့ Human Rights Council မှာဆိုလို့ရှိရင်သူတို့ကအစပထမဦးဆုံးသူတို့ရဲ့agenda အရဆုံးဖြတ်တာကဘာလဲဆိုတော့မြန်မာနိုင်ငံအရေးကိုဆုံးဖြတ်ဖို့ဒီမြန်မာနိုင်ငံမြန်မာ mission ကလူတွေကိုသူတို့ထည့်ပြီးတော့အသုံးဖြတ်သွားမလားတွင်းတွေးသွားမလား or ဒါမှမဟုတ်ရင်ဒီစစ်တပ်ကခန့်ထားတဲ့မြန်မာ mission ကအရာရှိတွေတန်အမတ်တွေကိုခြံခဲ့ပြီးတော့သူတို့ဟာနဲ့သူတို့ပဲတွင်းတွေးသွားမလားဆိုပြီးတော့သူတို့တွေvote တင်ကြတယ်အဲ့ခါကျတော့တော်တော်နိုင်ငံတော်တော်များများကသဘောတူတာကတော့မြန်မာအရေးကိုတွင်းတွေးမယ်ဆိုလို့ရှိရင်ဒီစစ်တပ်ကခန့်ထားတဲ့အမတ်တွေနဲ့ဆွေးနွေးဖို့မတင်တော်ဘူးဆိုပေအကြောင်းသူတို့ကိုခြံထားခဲ့မယ်အခုလောလောအများတန်းတော့မဟုတ်ဘူးပေါ့နော်အခုဒီလောလောဆယ်ဇူလိုင် section တခုတည်းဦးမှာပဲခြံထားခဲ့မယ်ဆိုပြီးတော့သူတို့ဆုံးဖြတ်ခဲ့တယ်ပေါ့ဒါပေမဲ့အဲ့ဥစ္စာကတော့တော်တော်အရေးကြီးတယ်လို့ပြောလို့ရတာပေါ့နော်လောလောဆယ် NUG အစိုးရကိုသူတို့ကအတိအမှတ်မပြုသေးပေမဲ့လေဒီစစ်တပ်ကခံထားတဲ့သူတွေကိုသူတို့အတိအမှတ်မပြုတ်ဘူးဆိုတဲ့သဘောမျိုးတော့ရောက်တာပေါ့မကြသေးခင်ကပဲပေါ့နော်ဒီမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးစုံစမ်းစစ်ဆေးရေးမှူး Thomas Andrews ကနေပြီးတော့ဒီမြန်မာစစ်တပ်ကနေပြီးတော့ထိန်းချုပ်ထားတဲ့တဘာဝရေနံနဲ့တဘာဝလုပ်ငန်းကိုပေါ့နော်နိုင်ငံတကာအနေနဲ့တကယ်ကိုပြစ်မှတ်ထားပြီးတော့ပိတ်ဆို့ဖို့ပေါ့နော်သူ့အမြင်အရဆိုလို့ရှိရင်လည်းအခုချိန်ထိဒီမြန်မာစစ်တပ်အတွက်အဓိကဝင်ငွေဖြစ်နေတဲ့ရင်းနှီးတဲ့တဘာဝတန်ွေလုပ်ငန်းကိုနိုင်ငံတကာဘက်ကပိတ်ဆို့အရေးယူခြင်းမရှိသေးတဲ့အတွက်ပေါ့နော်ဒီဟာကိုတကယ်ကိုတာဂက်ထားပြီးထိထိရောက်အရေးယူဖို့ဆိုပြီးတော့သူတိုက်တွန်းသွားတာရှိပါတယ်ဆိုတော့ဒီပေါ်မှာမတ်ဝေနှင်းပွင့်တုံဘယ်လိုမြင်ပါလဲရှင်ကျွန်မအမြင်နဲ့ပြောရမယ်ဆိုလို့ရှိရင်ဒါအရင်အရေးကြီးပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ရင်းနှီးတဲ့တဘာဝတန်ွေလုပ်ငန်းဆိုတဲ့ဥစ္စာကစစ်တပ်အတွက်ကဒါအရင်ပြီးတဲ့အရာပြီးရင်သူတို့ရဲ့အသက်လိုင်းလို့ဖြစ်နေတာပေါ့နော်အဲ့အမျိုးဥစ္စာကိုနိုင်ငံတကာကစီးပွားရေးဆက်လုပ်နေမယ်ဆိုလို့ရှိရင်သူတို့ကစစ်တပ်ထဲကိုသူတို့ရဲ့ပတ်စံတွေထပ်ပြီးတော့တွင်းပေးနေတာဒီပတ်စံတွေကဘယ်မှာသုံးမလဲဆိုလို့ရှိရင်ပြည်သူတွေကိုဖိနှိပ်ချုပ်ချယ်တဲ့နေရာမှာပြည်သူတွေကိုတပ်ပစ်တဲ့နေရာမှာသုံးနေတာဖြစ်တဲ့အတွက်ကိုစစ်တပ်ကိုထိထိရောက်ရောက်အရေးယူနေဆိုလို့ရှိရင်ဒီ oil and gas sector ကိုတေးချtarget လုံးမှရမယ်ဆိုရဲအမြင်မျိုးကကျမတို့အကုန်လုံးမှရှိပါတယ်ပြီးတဲ့ခါကျလို့ရှိရင်ကုလသမဂ္ဂကပဲပြောပြောဥရောပကပဲပြောပြောသူတို့မှာကအခုဒီစီးပွားရေးပိတ်ဆို့မှုတွေကလှုပ်လာပြီဒါပေမဲ့ဒီအရေးကြီးတဲ့အပိုင်းမှာတော့မပါသေးဘူးတဘာဝဟိုပါပေါ့နော်ကြောက်မြေရတနာအပိုင်းနေမှာပြီးတဲ့ခါကျလို့ရှိရင်ဒင်းပါနဲ့ပတ်သက်တဲ့လုပ်ငန်းတွေကိုသူတို့ပိတ်ဆို့မှုတွေရှိပေမဲ့ဒီ oil and gas နဲ့ပတ်သက်လာရဆိုလို့ရှိရင်တော့ပြင်သစ်ကဗမာပြင်သစ်အစိုးရပိုင်တဲ့ထူထော်ပဲဖြစ်ဖြစ် US အစိုးရရဲ့ Chevron နဲ့ဖြစ်ဖြစ်ဒါတွေကအခုထိဆက်ပြီးတော့လုပ်ငန်းတွေကရှိနေတော့မယ်ပေါ့နော်ဟုတ်ကဲ့အဲ့တော့မြန်မာနိုင်ငံမှာ February အစပိုင်းကစပြီးတော့စစ်အာဏာသိမ်းလိုက်တဲ့ကဟိုနိုင်ငံတကာကဖိအားပေးနေတယ်သူတစ်ဖြစ် American နဲ့အနောက်နိုင်ငံတွေကနေပြီးတော့ပြစ်တင်ပါဝင်ပေါ့နော်သူတို့မြန်မာစစ်တပ်အပေါ်မှာဒီလောက်ပေါ့နော်သူတို့ပြင်းပြင်းထန်ထန်ဖိအားပေးတယ်ဆန်ရှင်တွေတစ်ခုတစ်ခုလောက်လာတယ်ဟိုအထူးသဖြင့် targeted sanction ပြစ်မှတ်ထားပြီးတော့ဒီမြန်မာစစ်ကောင်းဆောင်တွေကိုအဲ့လိုအရေးယူမှုတွေsanction ဒီပြစ်ဒဏ်ခတ်ချမှတ်မှုတွေပိတ်ဆို့မှုတွေကဟိုမထိရောက်တဲ့သဘောလိုမျိုးဖြစ်နေရလားရှင့်
နှမျိုးရှိတာပေါ့နော်ကျမတို့အနေနဲ့ကြည့်မယ်ဆိုလို့ရှိရင်ထိရောက်တယ်လို့လည်းပြောလို့ရတယ်ထိမထိမရောက်မထိရောက်တဲ့ဟာတွေလည်းအများကြီးရှိတယ်ပေါ့နော်ဥပမာဒီစစ်တပ်ပိုင်းလုပ်ငန်းတွေစစ်တပ်ပိုင်း company တွေပြီးရင်တောင်းရည်ရနာ company တွေကို target ထားပြီးတော့ sanction ထား sanction လုပ်လိုက်တယ်ဆိုတာကစစ်တပ်ရဲ့ဝင်ငွေလမ်းကြောင်းတစ်ခုကိုပိတ်လိုက်တဲ့အတွက်ကျမတို့ကဒါထိရောက်တယ်လို့ပြောလို့ရတယ်ဒါပေမဲ့တစ်ဖက်ပိုင်းမှာလည်းဒီစစ်တပ်ကလူတွေကိုဒီဥရောပနိုင်ငံကိုမလာရဘူးပြီးတဲ့ခါကျလို့ရှိရင်အမေရိကန်နိုင်ငံကိုမလာရဘူးပြီးရင်သူတို့ဒီမှာသူတို့ရဲ့အမေရိကန်နိုင်ငံမှာရှိတဲ့သူတို့ရဲ့ပိုင်ဆိုင်မှုတွေဥရောပမှာရှိတဲ့သူတို့ရဲ့ပိုင်ဆိုင်မှုတွေကို freeze လုပ်လိုက်တယ်ဆိုတာမျိုးကတော့မထီရောက်ဘူး။ဘာဖြစ်လို့လဲဆိုတော့ကျမတို့အမြင်နဲ့ကြည့်မယ်ဆိုလို့ရှိရင် research အရဒီတက်ပိုင်းကစစ်တပ်ပိုင်းကလူကြီးတွေကဥရောပမှာယင်းနှုံနှံမှုပဲဖြစ်ဖြစ်ပိုင်ဆိုင်မှုပဲဖြစ်ဖြစ်မရှိဘူးဆိုတဲ့ဟာမျိုးကိုတွေ့ရတယ်ပေါ့နော်ဆိုတော့အချိန်တန်တဲ့ခါကျတော့ဒါကဟာမင်းတို့ငါတို့နိုင်ငံကို holiday မလာနဲ့ဆိုတော့ဟိုဗီဇာဘန်ပုံစံမျိုးပဲဖြစ်သွားတဲ့အတွက်မထည့်ရဘူးလို့ပြောရမယ်ဒီအထူးသဖြင့်မတ်ဝေနှင်းပွင့်တုံတို့လိုဥရောပမှာအခြေစိုက်ပြီးတော့မြမရေးလှုပ်ရှားနေတဲ့သူတွေကပေါ့နော်ဥရောပသမဂ္ဂကိုလည်းပြင်ပထားပိတ်ဆို့မှုတွေနဲ့ပတ်သက်ပြီးထိထိအောင်လှုပ်ဖို့ဆိုတဲ့အပိုင်းနေပေါ့နော်အခုမတ်ဝေနှင်းပွင့်တုံတို့အခုတောင်းဆိုနေတဲ့ဒီလက်နက်တွေရောင်းဝယ်မှုပိတ်ဆို့ရေးဒီအပိုင်းနေပေါ့နော်အဲအဲ့ရမျိုးတွေမှာဟိုအခုဟိုဘလောက်ထိဥရောပသမဂ္ဂကဟိုဆက်လှုပ်လာနိုင်ဖို့ရောအနေထားရှိလဲရှင်ဟုတ်ကျမတို့ပြည်သူတွေအကုန်လုံးကြည့်မယ်ဆိုလို့ရှိရင်နိုင်ငံတကာရဲ့တုံ့ပြန်မှုနိုင်ငံတကာရဲ့ဘာပဲဘာကိစ္စပဲမဆိုအရန်နှေးတာကိုတွေ့ရတယ်ဆိုတော့ကျမတို့အနေနဲ့ကတနေ့တနေ့ပြည်သူတွေရဲ့ဘဝကဆိုးဆိုးလာတယ်ပြည်သူတွေရဲ့ခံစားချက်တွေကပိုပိုပြီးတော့ပြင်းထန်လာပြီးမဲ့လေနိုင်ငံတကာရဲ့တုံ့ပြန်ချက်တွေကအရန်နှေးတယ်အခုဒီလက်နက်ပိတ်ဆို့မှုဆိုတဲ့ဟာကိုကြည့်မယ်ဆိုလို့ရှိရင်UN Security Council မှာသူတို့ကစကားလေးကတော့နည်းနည်းပြောင်းသွားတာပေါ့နော်လက်နက်ပိတ်ဆို့မှုမဟုတ်ဘူးလက်နက်ပြည်တွင်းထဲကိုလက်နက်ဝင်နေဆိုတဲ့ဟာမျိုးကိုနည်းနည်းဟန့်တားဖို့ဆိုတဲ့စကားအသုံးအနှုန်းလေးပြောင်းသွားတာကိုတွေ့ရတယ်ဒီဥစ္စာကိုထောက်ခံတဲ့နိုင်ငံ80ကျော်လောက်ကသူတို့ကိုယ်တိုင်ကသူတို့စီမှာကလက်နက်မရောင်းရဘူးဆိုတဲ့ဥပဒေမရှိဘူးဟို arms and bargo မရှိဘူးဆိုတဲ့ဟာမျိုးပေါ့နော်ဆိုတော့ကျမတို့ကAmerican အစိုးရလိုဟာမျိုးနဲ့ပဲဖြစ်ဖြစ်UK အစိုးရလိုဟာမျိုးနဲ့ပဲဖြစ်ဖြစ်တွေ့ရင်ပြောပြရတာသူတို့ကိုတိုက်တွန်းရတာဘာလဲဆိုတော့ UK လိုနိုင်ငံမျိုး US လိုနိုင်ငံမျိုးမှာက arms and bargo ရှိတယ်ဆိုတော့သူတို့ဒါဒီနိုင်ငံ80ကိုစီးယုံပြီးတဲ့အခါကျလို့ရှိရင်ဘယ်လိုပြောပြမလဲမဟာမိတ်ပုံစံမျိုးglobal arms and bargo ပုံစံမျိုးဖွဲ့မယ်ဆိုလို့ရှိရင်လက်နက်ပိတ်ဆို့မှုဆိုတာတကယ်ဖြစ်နိုင်ပါတယ်အချိန်တိုင်းဟာ UN Security Council ကအချိန်တိုင်းငါတို့ကတရုတ်ကဗီဒီယိုလုပ်မယ်ပြီးရင်ရုရှားကဗီဒီယိုလုပ်မယ်ဆိုပြီးတော့ထိုင်ပြီးတော့ဝေဖန်နေတာထိုင်ပြီး argue လုပ်နေတာထက်ဆိုင်နိုင်ငံတစ်နိုင်ငံချင်းစီမှာသူတို့ရဲ့ဥပဒေအရarms and bargo လုပ်မယ်ဆိုလို့ရှိရင်လုပ်နိုင်တဲ့အနေအထားမှာရှိရဲကျမတို့ South Korea အနေနဲ့လည်းတွေးခဲ့ပြီးပြီး Japan ဆိုလို့ရှိရင်လည်းလုပ်ခဲ့ပြီးပြီးဆိုတခြားနိုင်ငံတွေလည်းဆက်ပြီးတော့လုပ်သွားနိုင်နေပေါ့နော်အခုမြန်မာနိုင်ငံမှာ February လကဒီဆရာနာသိမ်းလိုက်ပြီးရဲ့နောက်မှာအခုလိုနိုင်ငံတကာကတုံ့ပြန်ချက်ပေါ့နော်အထူးသဖြင့်ဒီအရင်ကမြန်မာနိုင်ငံမှာဒီ Rohingya တွေကိုဟိုစစ်တပ်ကဖိနှိပ်တုံးကပေါ့နော်နိုင်ငံတကာရဲ့တုံ့ပြန်ချက်တွေနဲ့အခုဒီဆရာနာသိမ်းပြီးနောက်ပိုင်းမှာနိုင်ငံတကာရဲ့တုံ့ပြန်ချက်တွေမှာကွာခြားချက်တွေဒါမှမဟုတ်ထူညီချက်တွေကဘာတွေရှိလဲရှင်ကျွန်မအမြင်နဲ့ပြောရမယ်ဆိုလို့ရှိရင်ဒီ2019တုန်းကRohingya တွေအပေါ်မှာစစ်တပ်ကကျူးလွန်ခဲ့တဲ့ဟာတွေကို UN Fact Finding Mission အရာပြောမယ်ဆိုရင်ဒါသူတို့က genocide လို့ခေါ်တာပေါ့နော်ဆို genocide လို့ပြောထားပေမဲ့လည်းသူတို့ပြောတယ်ဒီက genocide ဖြစ်တဲ့အတွက်ကိုဒီ recommendation တွေငါတို့ရဲ့တောင်းဆိုချက်တွေကိုနိုင်ငံတကာတိုင်းဝိုင်းအနေနဲ့လုပ်သွားရမယ်ပြီးရင်အဲ့ကလေးကို UN Fact Finding Mission ကပြောလာတာကစစ်တပ်ကိုအရေးယူရမယ်စစ်တပ်ကိုစီးပွားရေးပိတ်ဆို့မှုလုပ်ရမယ်စစ်တပ်ကိုအရေးယူရမယ်ဆိုတဲ့ဟာမျိုးကအစရေရရှိတယ်ပြီးရင်ဒီလက်နက်ပိတ်ဆို့မှုဆိုတဲ့စကားကလည်းပြောခဲ့တယ်ဒါပေမဲ့ဘယ်သူမှဘယ်နိုင်ငံကမှတိစားချစ်တီရဲ့ရောက်လောက်တာကိုမတွေ့ရဘူးဒါပေမဲ့အခုအချိန်မှာကဘာဖြစ်လဲဆိုတဲ့အခါကျတော့အပုံလုံးကတကဘာလုံးကနည်းနည်းအုံကြွလာတယ်လို့ပြောလို့ရမှာပေါ့နော်အခု February လ1ရက်နေ့ကလေးကစစ်တပ်ကကျူးလွန်နေဆိုတဲ့ဟာတိုင်းနာဒေသမှာနေမဟုတ်တော့ဘူးကချင်ကရင်ဒေသမှာနေမဟုတ်တော့ဘဲနဲ့မြို့ပေါ်ဒေသတွေပါရောက်လာပြီးပြီးတဲ့ခါကျလို့ရှိရင်တနိုင်ငံလုံးပြည်သူတွေခံစားနေရတယ်ဆိုတာကဆိုရှယ်မီဒီယာမှာကနေတိုင်းလိုလိုတွေ့နေရတယ်အဖြစ်အပျက်တွေစိုးလာတာကလည်းနေတိုင်းလိုလိုတွေ့နေရတယ်ဆိုတဲ့ခါကျတော့နိုင်ငံတကာအတိုင်းဝိုင်းနေနေရသူတို့ကငင်းပယ်လို့မရတော့ဘူးသူတို့အနေနဲ့အရေးယူဖို့လုပ်ရမယ်ဆိုတာကိုလည်းသိတဲ့အတွက်ကျမတို့အခုဒီ
ဒီလိုမျိုးစီးအဲ sanction ဥစ္စာကိုတွေ့ရတယ်အခုအဲဟိုပါတော့ခေါင်းဆောင်ပိုင်းတွေကိုအဲ visa ban လောက်တာတို့ခေါင်းဆောင်ပိုင်းတွေကိုဒီနိုင်ငံကိုမလာရဘူးဝင်ခွင့်ပိတ်တာတွေကိုတွေ့ရတယ်ဆိုတော့ جماعه တို့ကလမ်းကြောင်းသူတို့ကိုတဲ့ပေးရတာကဒါတွေကမထိရောက်ဘူးဒါပေမဲ့နင်တို့ထိရောက်တဲ့ဟာမျိုးလုပ်ချင်တယ်ဆိုလို့ရှိရင် جماعه တို့ခေါ်တာ၃ပိုင်းပေါ့နော်ပထမတစ်ခုကတော့စီးပွားရေးပိတ်ဆို့မှုအဲစစ်တပ်ဆိုင်ရာစီးပွားရေးပြီးရင်ဒုတိယတစ်ခုကတော့လက်နက်ပိတ်ဆို့မှုတတိယအရေးအကြီးဆုံးကတော့accountability ပေါ့ဒီလူတွေကိုတေချာသူတို့ရဲ့သူတို့ကျူးလွန်ခဲ့တဲ့ဖြစ်တဲ့အတွေအတွက်ကိုသူတို့ပေးဆက်ရမယ်ပြီးတဲ့အခါကျလို့ရှိရင်တရားတရားဝင်သူတို့အတွက်ကို accountability issues ဆိုတာကိုရှေ့ရမယ်ဆိုတော့အခုမှဖြစ်နေတဲ့ February 1ရက်နေ့တည်းကဖြစ်နေတဲ့ဖြစ်တဲ့အကုန်လုံးကိုပြောတာမဟုတ်ဘူးလွန်ခဲ့တဲ့နှစ်ပေါင်းများစွာတိုင်းနာဒီသားဘက်မှကျူးလွန်ခဲ့တာတွေပြီးရင်အခုနိုင်ငံရေးအစိုးရကိစ္စကြည့်မယ်ဆိုလို့ရှိရင်လည်းဒါနှစ်ပေါင်းများစွာဖြစ်ခဲ့တဲ့ကိစ္စတွေအတွက်ကိုဒါသူတို့အတွက်ကိုသူတို့ကို hold accountable လောက်ရမယ်ဆိုတဲ့သဘောမျိုးပေါ့နော်အဲ့ဒါမျိုးတွေတောင်းဆိုတာတွေတမားတို့ဘက်ကရှိပါတယ်ဟုတ်ကဲ့အဲ့တော့အခုမက်ဝေ 2.3 ရဲ့ဖခင်ဒီ88မျိုးဆက်ခေါင်းဆောင်တအုပ်ဖြစ်တဲ့ဦးမြအေးဟာဆိုလို့ရှိရင်လည်းပေါ့နော်ထောင်ထဲမှာဒီ February 1ရက်နေ့ဆရာနာသိန်းတဲ့နေ့ကလေးကိုကသူကဖမ်းခံလိုက်ရပြီးတော့ဟိုမိသားစုနဲ့တောင်တွေ့ခွင့်မရခဲ့ဘူးပေါ့နော်သူဖန်စီထိန်းသိမ်းထားတဲ့နေထားနောက်ဆုံးဒီဦးမြအေးရဲ့ဟိုထောင်တွင်းပေါ့နော်သူတို့ဖန်စီထိန်းသိမ်းထားတဲ့ခြေနေရောမိသားစုကဘယ်လောက်ထိတည်ခွင့်ရပြီလဲရှင်အခုမိသားစုနေရတော့အနေနဲ့ရတော့တော်တော်ဆိုးရိမ်တာပေါ့နော်အထူးသဖြင့်အခုဒီ COVID case တွေကလည်းပုံများလာတယ်ပြီးရင်အင်းစိန်ထောင်ထဲမှာလည်း case ကတွေ့တယ်ဆိုတဲ့အခါကျတော့ဆိုးရိမ်မှုကတော့ရှိတယ်ဒါပေမဲ့စိတ်တက်ပိုင်းရဆိုလို့ရှိရတော့ဒါအဖေကဒါတတိယအကြိမ်ထောင်ထခံရတာဖြစ်တယ်အဲဆိုတော့သူကစိတ်တက်အရန်ခိုင်ပါတယ်အခုဒီဖမ်းသွားပြီးတော့နှစ်လနေတဲ့အခါကျတော့မှမိသားစုကိုပြောတာကအင်းစိန်ထောင်မှာရှိနေပြီပြီးရခါကျလို့ရှိရင်သူ့ကိုအမှုတက်ထားတာကတော့ဒီလူမျိုးစုတစုနဲ့တစုနဲ့တစုကိုအဲသွေးကွဲအောင်လှုံ့ဆော်ရဲဆိုတဲ့hate speech ဆိုတဲ့ဟာမျိုးနဲ့905ကောင်းငယ်ပေါ့နော်905ကောင်းငယ်အဟောင်းနဲ့အဲသူ့ကိုတက်ထားတယ်ဆိုပြီးတော့အကြောင်းကြားလာတာပြောတယ်ဒါပေမဲ့အခုဖမ်းသွားတဲ့အချိန်ကလေးကအခုထိလူချင်းတွေ့ရတာလည်းမရှိဘူးအခုကိုဗစ်ဖြစ်တဲ့အခါကျတော့အဲထောင်မှာအဲရှင်းနေတယ်ဝင်ခွေးအောင်တော့မှပိတ်လိုက်တယ်ဆိုတဲ့အခါကျတော့ကျမတို့မှာဘာမှ information မရှိတော့တဲ့သဘောမျိုးပေါ့နော်အဆက်အသွယ်ပြတ်သွားတဲ့သဘောမျိုးဖြစ်သွားတော့စိုးရင်ပူပန်မှုကတော့နည်းနည်းပုံများလာတယ်ရှင်ဟုတ်အခုလို VOA မြန်မာပိုင်းကိုအချိန်ပေးပြီးတော့ပြောကြားပေးတဲ့အတွက်မတ်ဝေ 2.3 ကိုကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးပါ။မင်္ဂလာပါရှင်။ဦးစီသူအောင်မြင့်ရဲ့ပြည်တွင်းသတင်းသုံးသပ်ချက်အစီအစဉ်ကိုတင်ဆက်ဖို့အချိန်ရောက်ပါပြီ။စစ်ကောင်စီရဲ့သတင်းမီဒီယာပိတ်ပင်ထိန်းချုပ်မှုအောင်မြင်ပါရဲ့လားဆိုတဲ့ခေါင်းစဉ်နဲ့ဒီတစ်ပတ်ဆွေးနွေးတင်ပြမှာပါ။ဦးစီသူအောင်မြင့်နဲ့အတူကျမအင်ဂျင်နိုင်ကကူညီတင်ဆက်ထားပါရရှင်။ပြီးခဲ့တဲ့ဇွန်လ30ရက်နေ့ကစစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနဟာအသိပေးကြေညာချက်တစ်စောင်ထုတ်ပြန်ပါတယ်။အဲ့ဒီကြေညာချက်ထဲမှာမြန်မာနိုင်ငံအခြေစိုက်နိုင်ငံသားသတင်းတောက်တချို့ဟာလက်ရှိသူတို့ရဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအစိုးရကိုတည်င်းတွေမှာ military council military gender ဆိုပြီးတည်င်းတွေမှာရေးသားဖော်ပြနေတာအခြေမြစ်မရှိတဲ့သတင်းမှားတွေကိုကိုကာချက်ကရေးသားဖော်ပြနေတာတွေကိုတွေ့ရတဲ့အကြောင်းဒါကြောင့်နောက်ဆိုအဲ့လိုရေးသားခြင်းတွေမလုပ်ကြဘို့လုပ်ခဲ့ရင်တည်ဆဲဥပဒေတွေအရေးယူသွားမယ်ဆိုပြီးဖော်ပြထားပါတယ်ပြည်ချိုင်းဝင်ဌာနရဲ့အဲ့ဒီကြေညာချက်ဟာဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဦးဆောင်တဲ့ဆရာနာသိမှုမတိုင်ခင်ကတည်းကပြည်တွင်းမှာမှတ်ပုံတင်တရားဝင်ရုံးခန်းဖွင့်လက်သတင်းတောက်တွေထားပြီးလုပ်ငန်းဆောင်ရွက်နေတဲ့နိုင်ငံတကာမီဒီယာတွေကိုသတိပေးချိန်ချောက်လိုက်တဲ့သဘောလဲသက်ရောက်နေတာတွေ့ရပါတယ်ပြောရရင်လက်ရှိမြန်မာနိုင်ငံကိုအုပ်ချုပ်နေတဲ့စစ်ကောင်စီဟာသူတို့အာဏာရယူပြီးနောက်သတင်းမီဒီယာလွတ်လပ်ခွင့်ကိုပိတ်ပင်ဖို့နဲ့လိုသလိုပုံဖော်ဖို့ကြိုးစားနေခဲ့တာအခုဆိုရင်အချိန်၅လကျော်ကြာခဲ့ပါပြီသူတို့အကောင့်ထဲပေါ်နေတာအလုတ်ဖြစ်မဖြစ်ကြည့်ကြရအောင်ပါဖေဖော်ဝါရီလတရက်နေ့မတိုင်ခင်ကတော့ပြည်ရင်းမှာနေ့စဉ်ထုတ်သတင်းစာတွေအပတ်စဉ်ထုတ်ဂျာနယ်တွေရေဒီယိုရုပ်သံလိုင်းတွေနဲ့ရုပ်သံသတင်းဌာနတွေကသတင်းလုပ်ငန်းတွေကိုမြိုင်မြိုင်ဆိုင်ဆိုင်ကြီးလုပ်ခဲ့ကြတာပါစစ်ကောင်စီလက်ထက်မှာတော့ပထမဦးဆုံးအစိုးရပိုင်မီဒီယာလုပ်ငန်းအားလုံးနဲ့အကြီးဆုံးပုဂ္ဂလိကမီဒီယာလုပ်ငန်းကြီးနှစ်ခုကိုအရင်ဦးဆုံးထိန်းချုပ်ခဲ့ပါတယ်တဆက်တည်းဆိုသလိုတီရင်းမှာအခြေဆိုင်နေတဲ့သတင်းဌာနတချို့ကိုပိတ်ပင်အရေးယူမှုလုပ်ခဲ့ပြီးအဲ့ဒီထဲမှာ DVB, Missima, Myanmar Now, 7 Days,
ခေတ်သစ်မီဒီယာ၊ကမာရွတ်မီဒီယာနဲ့နယ်မီဒီယာတို့ချို့ပါဝင်ခဲ့ပါတယ်။နိုင်ငံအနှံ့အပြားမှာ DVB မီးစီးမအပါဝင်သတင်းလိုက်တော်များများကိုအခမဲ့ဖမ်းယူကြည့်ရှုနိုင်တဲ့နှစ်ပေစလောင်းဂျိုဒုဖမ်းဆက်တွေကိုဖြုတ်သိမ်းခိုင်းတာမဖြုတ်သိမ်းရင်အရေးယူတာမျိုးလုပ်ခဲ့ပါတယ်။လက်ရှိအခြေအနေပုံနှိပ်မီဒီယာတွေထဲမှာအစိုးရပိုင်းသတင်းစာတွေနဲ့ပုဂ္ဂလိကပိုင်းသတင်းစာနှစ်ဆောင်အပတ်စဉ်ထုတ်ကြတဲ့တချို့ပဲကျင်းရပြီးစစ်ကောင်စီညွှန်ကြားချက်တွေနဲ့ကိုက်ညီအောင်ကိုယ့်ဘာသာကိုစင်စါလို့တိပြက်ပြီးမှထုတ်ဝေကြတာတွေ့ကြရပါတယ်။ပုဂ္ဂလိကရေဒီယိုအသံလွှင့်လုပ်ငန်းတွေနဲ့ရုပ်သံလွှင့်လုပ်ငန်းတွေကိုလည်းအပြည့်အဝထိန်းချုပ်ထားလိုက်ပြီးမှပြည်သူတွေဟာအဲ့ဒီမီဒီယာတွေကနေသတင်းမှန်တွေပြည့်ပြည့်စုံစုံနားထောင်ကြည့်ရှုခွင့်ရဖို့မဖြစ်နိုင်တော့ပါဘူး။ဒါပေမဲ့ပြည်ရင်းပြည်ပမီဒီယာမျိုးစုံကတော့အင်တာနက်အခြေပြုပလက်ဖောင်းတချို့ပေါ်မှာဆက်ပြီးမြင်တွေ့နိုင်ပါသေးတယ်။2021 January 10ရက်နေ့အရမြန်မာနိုင်ငံမှာအင်တာနက်အသုံးပြုသူ23သန်းကျော် Facebook လို Social Media တွေအသုံးပြုသူ29သန်းကျော်နဲ့ Mobile Phone အသုံးပြုသူ69သန်းကျော်ရှိတယ်လို့ဆိုပါတယ်။ဥပဒေအရလူတစ်ယောက်ဟာ Mobile Operator တစ်ခုရဲ့ဆင့်ကနှစ်ခုစီသုံးခွင့်ရတာSocial media မှာအကောင့်တစ်ခုတည်းပိုဖွင့်ထားတာတွေကြောင့်အဲ့လောက်အရေးအတွက်များနေတာလို့နားလည်ရပါတယ်။ဒီလိုအခြေအနေတွေကြောင့်လဲစစ်ကောင်စီကပုံနှိပ်ရေဒီယိုရုပ်သံနဲ့ဂျူရုဆလောင်ကထုတ်လွှင့်တဲ့မီဒီယာတွေကိုပိတ်ပင်ထိန်းချုပ်လိုက်တဲ့အတိုင်းပြည်သူတွေဟာအင်တာနက် website YouTube နဲ့ Facebook လို platform တွေကနေသတင်းဌာနဘောင်းဆောင်ကပေါ်ပြနေတဲ့သတင်းတွေကိုဖတ်ရှုကြည့်ရှုနားထောင်ခွင့်ရနေတာဖြစ်ပါတယ်။အဲ့လိုအခြေအနေကိုစစ်ကောင်စီဘက်ကဒီအတိုင်းလက်ပိုက်ကြည့်နေတာတော့မဟုတ်ပါဘူး။အင်တာနက်ဖြတ်တောက်ဖို့နဲ့သတင်းဌာနတွေကိုပိတ်ဆို့ဖို့ကြိုးစားမှုတွေတော့ရှိခဲ့ပါတယ်။စစ်ကောင်စီဟာ February လဇန်ပိုင်းကအချိန်ကာလတစ်ခုအင်တာနက်ကိုလုံးဝဖြတ်တောက်ခဲ့ပါတယ်။နောက်ပိုင်းအချိန်တစ်ခုသတ်မှတ်ပြီးပုံမှန်အင်တာနက်ဖြတ်တောက်တာလုပ်ပါတယ်။ April လအရောက်မှာတော့အင်တာနက်ဝန်ဆောင်မှု5မျိုးရှိတဲ့အထက်လူသုံးအများဆုံးဖြစ်တဲ့ Mobile Data, Wi-Fi နဲ့ Broadband ဝန်ဆောင်မှု3မျိုးကိုပိတ်ပင်လိုက်ပြီးကေဘယ်ကြိုးလိုက်နဲ့၃နဲ့ဝန်ဆောင်မှုနဲ့စီးပွားရေးလုပ်ငန်း၃ဝန်ဆောင်မှု၂မျိုးကိုပဲခွင့်ပြုပေးပါတော့တယ်။အဲ့ဒီလိုအင်တာနက်ဝန်ဆောင်မှု၂မျိုးပဲအသုံးပြုခွင့်ပြုတော့တဲ့အတွက်လူပေါင်းတန်း20ကျော်လောက်အင်တာနက်အသုံးပြုခွင့်မရဆိုတဲ့အခြေအနေရောက်သွားစေခဲ့ပါတယ်။အဲ့ဒီအချိန်ကတော့ပြည်သူအများစုကြီးသတင်းအမှောင်ကြားသွားတဲ့အခြေအနေရောက်သွားတယ်လို့ဆိုရင်လည်းမမှားပါဘူး။ဒါပေမဲ့လည်းအဲ့ဒီလိုအင်တာနက်ကိုဖြတ်တောက်လိုက်တာကြောင့် Mobile Banking အသုံးပြုလို့မရတော့တာonline အသုံးပြုပြီးဈေးရောင်းဈေးဝယ်ငွေပေးငွေယူကုန်သွယ်လုပ်ငန်းအပါအဝင်စီးပွားရေးနဲ့အခြားနယ်ပယ်မျိုးစုံကိုကြီးမားတဲ့ထိခိုက်မှုတွေဖြစ်စေခဲ့ပါတယ်။ဒါတွေမကနိုင်ငံတကာ mobile operator company တွေရောပြည်ရင်းကအင်တာနက်ဝန်ဆောင်မှုပေးတဲ့လုပ်ငန်းတွေပါအကြီးအကျယ်ထိခိုက်ကုန်မှာတော့တယ်။ဒီလိုနဲ့စစ်ကောင်စီဟာနောက်ပိုင်းအင်တာနက်ဝန်ဆောင်မှုလုပ်ငန်းအားလုံးတစ်ခုစီကိုပြန်ပြီးအသုံးပြုခွင့်ပေးရတဲ့အခြေအနေရောက်လာရပြန်ပါတယ်။ဒါပေမဲ့အရင်လိုမဟုတ်တော့ဘဲ online platform တချို့နဲ့သတင်းမီဒီယာတချို့ကိုပိတ်ပင်စေပြီးမှအသုံးပြုခွင့်ပေးခဲ့တာမျိုးဖြစ်ပါတယ်။လက်ရှိအင်တာနက်ဝန်ဆောင်မှုပေးနေတဲ့ကုမ္ပဏီတွေထဲမှာတချို့ cable ကြိုးနဲ့အိမ်အရောက်ဝန်ဆောင်မှုပေးတဲ့ကုမ္ပဏီတချို့ကတော့ Facebook အပါအဝင်ဘယ်သတင်းမီဒီယာ website တွေကိုမှပိတ်ပင်မထားပါဘူး။ဒါပေမဲ့အများစုသော mobile data, wifi နဲ့ broadband ဝန်ဆောင်မှုပေးနေတဲ့ကုမ္ပဏီတွေကတော့ Facebook စာမျက်နှာပိတ်ထားသလိုစစ်ကောင်စီက license ရုပ်သိမ်းလိုက်တဲ့ DVB, Mizima, Myanmar Now website တွေကိုပိတ်ပင်ထားတာတွေ့ရပါတယ်။အခုလိုစစ်ကောင်စီရဲ့ညွှန်ကြားချက်ကြောင့် internet ဝန်ဆောင်မှုပေးတဲ့ကုမ္ပဏီအများစုကြီးဟာသတင်းမီဒီယာအားလုံးနီးပါးရဲ့ platform ဖြစ်တဲ့ Facebook ကိုပိတ်ပင်ထားကြပေမယ့် VPN company အသုံးပြုလို့ရနေတော့ပြည်သူတွေအားလုံး Facebook သုံးလို့ရ Facebook စာမျက်နှာတွေကသတင်းတွေကိုသိခွင့်ရနေကြတာဖြစ်ပါတယ်။ဒါကြောင့်လေစစ်ကောင်စီကပိတ်ပင်ထားတဲ့မီဒီယာတွေအပါအဝင် Mizima, Kithit, DVB, ARD, BBC, Myanmar Now, RFA, VOA, မြန်မာသတင်းဌာနတွေရဲ့ဇွန်လအတွက် Facebook စာမျက်နှာမှာ Interaction စုစုပေါင်း204သန်းကျော်သတင်းဌာနတစ်ခုဖျံပြ25သန်းဝန်းကျင်ရှိနေတာတွေ့ရသလိုအဲ့ဒီထဲမှာပါတဲ့မီဒီယာတချို့ရဲ့သတင်းဖော်ပြချက်တွေမမှန်ကန်ကြောင်းစစ်ကောင်စီသတင်းမှန်ပြန်ကြားရေးအဖွဲ့ကနေအခါအလျော်စွာဖြည့်ရှင်းပေးနေတာကိုလည်းတွေ့မြင်နေကြရပါတယ်။အထိပယ်ကတော့တားမြစ်ပိတ်ပင်ထိန်းချုပ်မှုမျိုးစုံကြားတဲ့ကပြည်သူတွေဟာပြည်တွင်းပြည်ပသတင်းဌာနတွေကဖော်ပြတဲ့သတင်းတွေကိုဖတ်ရှုနားဆင်ကြည့်ရှုခွင့်ရနေစေမို့စစ်ကောင်စီရဲ့သတင်းမီဒီယာကိုပိတ်ပင်ထိန်းချုပ်ဖို့ကြိုးစားမှုအောင်မြင်မှုမရဖြစ်နေကြောင်းပါ
ပြည်ထောင်စုအမေရိကန်တန်မြန်မာဘာသာအစီအစဉ်တွေကိုဝါရှင်တန်မြို့တော်ကနေဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့မြန်မာပြည်ကပေးစာများအစီအစဉ်ကိုတင်ဆက်ပေးကြပါမယ်။ကျွန်မအေးသနာကျော်ပါ။မင်္ဂလာရှိတဲ့နေ့ဖြစ်ပါစေတော်ရရှိပါရှင်။VOE ကိုရေးလာတဲ့သောရရှင်ရဲ့ပေးစာတွေ email တွေ VOE Facebook စာမျက်နှာပေါ်မှာလာပြီးတော့ရေးကြတဲ့သောရရှင်ရဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုတော့မြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ချပေးပါမယ်ရှင်။နောက်ပိုင်းမှာတော့ VOE တိချစ်သောရရှင်တွေကိုမြေတားတီလက်ဆောင်မြန်မာသချင်းလေးတစ်ပုဒ်နဲ့လည်းဖြောပြပေးဦးမှာဖြစ်ပါတယ်နော်။အခုအရင်အဆုံး VOE သောရရှင်တွေ VOE Facebook စာမျက်နှာပေါ်မှာတင်ထားတဲ့ post တွေအောက်မှာလာရေးလာကြတဲ့မှတ်ချက်လေးတွေကိုပြောပြပေးသွားခြင်းပါလိမ့်။မြန်မာပြည်ကပေးစာများအစီအစဉ်ကိုနားထောင်ပြီးရေးလာတဲ့သောရရှင်သုံးရွှေစင်ကတော့ VOE မိသားစုကျမ်းမာကြပါစေသတင်းတွေကိုလည်းအမြဲစောင့်မျှော်နေပါတယ်တဲ့ဇွဲမန်ဆိုတဲ့သောရရှင်ကတော့ VOE ဝိုင်းတော်သားတွေကုသားညိုဦးတို့မတ်အေးတနာကျော်တို့ကိုလူချင်းမတွေ့ပေမဲ့လည်းအတန်တွေကိုတော့ရင်းနေတာကြပါပြီတဲ့ဟုတ်ကဲ့သူကကိုညိုဦးဆိုလို့ကုသားညွန့်ဦးကိုပြောတာထင်ပါတယ်နော်ဒီသောရရှင်ကတရင်တွေကြောင့်ကြပေးတာအထူးနားထောင်လို့ကောင်းပါတယ်ဝိုင်းတော်သားတွေအားလုံးကျန်းမာကြပါစေဆိုပြီးတော့သောရရှင်ဆွဲမယ်ဆုတောင်းပေးလာပါတယ်ကျေးဇူးပါကိုဆွဲမယ်ရေနောက်ထပ်သောရရှင်ဘိုးကလေးသားကတော့မဲဤတနာကျော်ကြီးတဲ့ VOE ကိုအားပေးနေတာကြားပါရင်နော်အထူးသဖြင့်မဲဤတန်းစဉ်ကြောင့်ကြတဲ့အချိန်တိုင်းမှာမလွတ်တမ်းအားပေးနေတာအမှန်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအေးကြားပါရယ်နော်မိုးပြော်ဆိုတဲ့သောရရှင်ကတော့ပြည်သူချစ်တဲ့ VOE ခင်ဗျာနေ့စဉ်သတင်းမှန်တွေတင်ပေးတဲ့အတွက်ကျေးဇူးတင်မိပါတယ်ကျွန်တော်ကကလေးဘွားကစပြီးတော့ရေဒီယိုကိုအားပေးနားဆင်ခဲ့သူပါအခုတော့တယ်လီဖုန်းတွေပေါ်လာလို့ VOE page ထဲမှာမြင်ထွေကြားနေရတဲ့အတွက်ပြည်သူချစ်တဲ့ VOE ကကျွန်တော်တို့ရဲ့အားကြီးတစ်ခွဲဖြစ်နေပါတယ်ခင်ဗျာတဲ့ကျေးဇူးတင်ပါတယ်သောရရှင်မိုးပြော်ပါကိုတန်းလွင်ဆိုတဲ့သောရရှင်ကတော့အမရဲ့အတန်ရောရုံရောပါတင်ဆက်ပေးစီချင်ပါတယ်အားပေးနေပါတယ်ဟုတ်ကဲ့ပါကိုတန်းလွင်ကျမတို့အခုရေဒီယိုအစီအစဉ်တွေကိုဒီအထူးသဖြင့်မနက်ပိုင်းအစီအစဉ်တွေပေါ့နော်လောလောဆယ်ဆိုရင်မနက်ပိုင်းရေဒီယိုအစီအစဉ်တွေကိုကျမတို့ဒီရေဒီယိုထုတ်လွှင့်ပုံကိုတိုက်ရိုက်ရုံမြင့်တန်ကြားကြီးရှုလို့ပါရအောင်လို့တင်ဆက်ပေးနေပါတယ်နော်ကျမတို့ဒီ24နာရီလုံးထုတ်လွှင့်ပေးနေတဲ့လူလူမိတ်ဆွေရုံမြင့်တန်ကြား channel ရုံမြင့်တန်ကြား line ကနေတော့ဖန်ယူနိုင်ပါတယ် Facebook အသုံးပြုရယ်ဆိုရင်လည်း Facebook စာမျက်နှာပေါ်မှာဒီမနက်ပိုင်းရေဒီယိုအစီအစဉ်တွေကိုရုံမြင့်တန်ကြားဖြစ်နေတင်ဆက်ပေးနေတာကိုတွေ့ရမယ်ထင်ပါတယ်နော်အခုဆိုရင်တပတ်ကို9ရက်မနက်ပိုင်းရေဒီယိုထုတ်လွှင့်မှုတိုင်းကိုရုံမြင့်တန်ကြားဖြစ်နေတင်ဆက်ပေးနေပါတယ်ညနေပိုင်းအစီအစဉ်တွေကိုလည်းမကြခင်မှာဒီလိုမျိုးအလားတူထုတ်လွှင့်ပေးနိုင်ဖို့ကျမတို့ကြိုးပမ်းနေပါတယ်ရှင်ခင်မောင်သိန်းဆိုတဲ့သောရရှင်ကလည်းကျမအဲ့ဒီအစီအစဉ်ထုတ်လွှင့်ပေးတဲ့အောက်မှာရေးလာပါတယ်မိကုံးလေးတခုမင်္ဂလာပါ VOE ရေးတဲ့ CB ကဝင်စာတွေပိတ်ထားလားခင်ဗျာတဲ့ကြည်တာစာရောက်တဲ့သင်္ကေတလည်းမပြဘူးစာလည်းမပြန်ပါဘူးတဲ့ဟုတ်ကဲ့ပါကျမတို့ဒီ Messenger ကနေပြီးတော့သောရရှင်ရဲ့စာတွေကိုနေ့စဉ်အများလက်ခံရရှိပါတယ်မပိတ်ထားပါဘူးเนาะဟိုကြည်တဲ့သင်္ကေတလည်းမပြဘူးဆိုတော့အကုန်လုံးတော့ကြည်ပါရယ်ဒါမဲ့ရိုးရိုး high လို့လောက်တာမျိုးတို့အယုတ်လေးပို့တာမျိုးတို့ဆိုရင်တော့ကျမတို့အဲ့လိုစာမျိုးတွေမပြန်တာဖြစ်ပါလိမ့်မယ်နော်တခုခုကျမတို့အစီအစဉ်နဲ့ပတ်သက်လို့မေးတာမျိုးတို့ဝေဖန်ချက်ပြုတာမျိုးတို့ဆိုရင်တော့ကျမတို့စာပြန်ပါရယ်ရှင်မြန်မာနိုင်ငံမှာအခြေအနေတော်တော်ဆိုးနေတယ်ကိုဗစ်ကူးစက်မှုတက်တရာလိုက်နဲ့ပတ်သက်ပြီးမှတ်ချက်လေးတွေရေးလာကြတဲ့သောရရှင်တွေရဲ့စာတချို့ကိုဖော်ပြပေးသွားချင်ပါတယ်။မိုးသားဝင်းရံဆိုတဲ့သောရရှင်ကမြန်မာပြည်သူတွေကိုဗစ်မကူးစက်အောင်နေကြပါတယ်။ကိုစိနဲ့ကိုတိုင်းကုနေတယ်ဆိုတော့အခြေခံလူဒန်းစားတွေအတွက်စိတ်ပူမိပါတယ်။ကျန်းမာကြပါစေတဲ့။ဆုတောင်းပေးလာပါတယ်။ဟုတ်ပါတယ်။ကိုဗစ်ကူးစက်မှုကတနေ့တခြားကူးစက်သူများပြားပြီးတော့ဒီစစ်ဆေးနိုင်သူအရေးအတွက်ကကန့်သက်ချက်ရှိတာတော့မှကူးစက်မှုအလွန်များပြားလာတာကိုတွေ့ရပါတယ်နော်အပြင်မှာဒီအရေးပေါ်လူနာတွေလည်းအောက်ဆီဂျင်မရလို့တော်တော်လေးကိုအခက်အခဲဖြစ်ကြနောက်ပြီးတော့ကိုသီးတဲ့သူတွေရဲ့မိသားစုတွေထဲမှာတော်တော်လေးကိုကိုဗစ်ကြောင့်ဆုံးပါသွားရတဲ့တဲ့တွေနေ့စဉ်လို့ကြားနေရပါတယ်ရှင်ဒါကြောင့်မလို့ဒီသောရရှင်ပြောသလိုအလုံးအထူးသတိထားကြဖို့လိုပါမယ်အကယ်၍ကိုဗစ်ဖြစ်လာခဲ့ရင်ဆရာဝန်တွေပြောထားသလိုမျိုးကိုယ်ခံအားကိုအမြန်ဆုံးပြန်ကောင်းအောင်လို့ဒီအရှိတဲ့အရေးတွေတောက်နောက်ပြီးအရေးဝဝအဲတတ်နိုင်တာလေးတွေစားတောက်ပြီးတော့ဒီ virus ရောဂါပိုးကြီးတိုက်ခိုက်မှုတံကိုခံနိုင်ရရှိအောင်လို့စူးစမ်းထားဖို့လိုမယ်ထင်ပါတယ်
ဒါတော့ရရှင်ရာစုဆိုတဲ့တော့ရရှင်ကတော့ COVID third wave COVID တတိယလာရင်ဟာတပတ်ဆယ်ရက်တွေမှာအပြင်းထန်အခြေအနေကိုစိုက်ရောက်လာပါတယ်။ COVID ကတကယ်ကိုစိုးရိမ်စရာကောင်းတဲ့အခြေအနေပါ။မိဘပြည်သူတွေအသွာလာလျှော့နိုင်သမျှလျှော့ကြပါရစေ။တော့ရရှင်ရာစုအားလုံးအတွက်အကြံပေးလာတာဖြစ်ပါတယ်။VOE ကိုရေးလာကြတဲ့တော်ရရှင်တွေရဲ့ပေးစာတွေမှာ VOE တော်ရရှင်တွေမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေနောက်ပြီးတော့ကိုယ်ဘေးပတ်ဝန်းကျင်မှာတွေ့နေရတဲ့လူမှုကိစ္စအဝဝနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်ထင်မြင်ယူဆချက်တွေရေးလာကြတဲ့စာတွေကို VOE ကနေ့စဉ်နဲ့အမျှလက်ခံရရှိပါတယ်။အဲ့ဒီကစာတချို့ဖော်ပြပေးခြင်းပါတယ်ရှင်။ဒီမြန်မာနိုင်ငံကနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးတော့ကုလသမဂ္ဂစီပန်ကြားခြင်းပါတယ်ဆိုပြီးတော့ရေးလာတဲ့တော်ရရှင်ကတော့လုံးလုံးရေးအခြေအနေကြောင့်နာမည်ကိုမဖော်ပြပေးပါနဲ့တဲ့သူကကုလသမဂ္ဂအကြီးအကဲတွေကိုလိမ့်မှုပြီးတော့ရေးလာပါတယ်မြန်မာနိုင်ငံကိုလက်ပိုက်ကြည့်မနေကြပါနဲ့ခင်ဗျာတရုတ်နဲ့ရုရှားကမြန်မာစီကအကျိုးအမြတ်ရလို့မကောင်းမှုကိုအားပေးနေတာကိုလက်ခံလိုက်နာမနေကြပါနဲ့လို့ပြောပြရစီတနိုင်ငံလုံးမှာ NUG ကိုလိုလားသူအပေါင်းကိုလည်း NUG ကဒီဒေးကိုကြီးညာရင်ကိုဒေတာကတိုင်းရင်းသားတွေကိုကိုဒေတာကလူတွေတာဝန်ယူကြပါလို့ပြောပြရစီလက်နဲ့မမြဆင်းအားမမြလူအင်အားမမြပဲပြန်လဲခုခံနေမဲ့အစားလွမြောက်နေမြေမှာတင်ပြီးမှတိုက်ကြပါလို့ပြောချင်ပါတယ် VOE ပေးစာပြန်စာကဏ္ဍကနေတနိုင်ငံလုံးကပြန်လဲခုခံကာကွယ်နေကြတဲ့သူရဲကောင်းတွေကိုပန်ကြားချင်ပါတယ်ခင်ဗျာရန်သူနဲ့လက်နဲ့မမြနှိမ်နှင်းနေတဲ့အတွက်ကြောင့်မလို့ကိုဘကလူတွေအကြီးကျယ်ထိနာနေရတဲ့အတွက်ကြောင့်မလို့ဒီတော်ရရှင်ရေးလာတာပါမြန်မာနိုင်ငံမှာဆိုးရွားနေတဲ့ COVID ရောဂါကူးစက်မှုနဲ့ပတ်သက်ပြီးတော့ရေးလာတဲ့သောရရှင်တစ်ယောက်ကတော့ဒီသောရရှင်ကလည်းသူ့ရဲ့အကောင့်ကိုမဖော်ပြဖို့မေတ္တာရက်ခံပါတယ်တဲ့ဒီသောရရှင်က COVID ဖြစ်တဲ့ကြားထဲကနေပြီးတော့ဒီစားဝတ်နေရေးကိစ္စနဲ့ပတ်သက်ပြီးတော့တော်တော်လေးဒုက္ခရောက်ရပါတယ်ဆိုပြီးတော့သူ့ကြုံနေရတဲ့အခက်အခဲတစ်ခုကိုရေးလာပါတယ်ရန်ကုန်တိုင်းဒေသကြီးမယန်းကုန်းမြို့နယ်ကစီပင်ဝန်ထမ်းတွေ2020 COVID-19 စပစ်ကတည်းကနေဆရာနာတင်လိုက်တဲ့အချိန်အထိဆိုင်းတွေပိတ်ထားရတာကိုအတင်းအကျပ်လိုင်စင်သက်တမ်းတိုးခိုင်းနေတယ်လို့အခွန်တွေလည်းဆောင်းခိုင်းနေပါတယ်ဆရာနာတင်ထားလို့စီးပွားပြက်ကတ်ဆိုင်ဒုက္ခရောက်နေကြတာကိုသိရတာနဲ့အတင်းအကျပ်လုံနေကြတာလေပြည်စာထဲမှာလိုင်စင်ကွန်4000ကျပ်ပေးရမယ်ဆိုတာပေမဲ့အမှန်တကယ်ပေးဆောင်ရတော့ကျပ်9000ပါဆိုင်းဘုတ်ခွန်ကိုလည်း2000လို့ပြည်စာပေးပြီးအမှန်တကယ်ပေးရတော့4000ကျပ်ပါတော်မီလောင်တော့ကြောင့်လကမောင်းခတ်ဖြစ်နေပါဗောဗျာဒါကတော့အကောင့်ကမဖော်ပြပါနဲ့ဆိုပြီးတော့သူကြုံနေရတဲ့ဒီနေ့စဉ်စာဝတ်နေရေးနဲ့ပတ်သက်ပြီးတော့ကြုံတွေ့နေရတဲ့အခက်အခဲတခုကိုတော်ရရှင်တယောက် VOE ကိုစာရေးရင်ဖွင့်လာတာဖြစ်ပါတယ်ရှင် Messenger ကနေပြီးတော့ရေးပုံးလာတဲ့တော်ရရှင်တွေထဲမှာဆိုရင်တော့ Sochit ကိုဆိုတဲ့တော်ရရှင်က CGM ဝန်ထမ်းတွေကိုအတင်းထားဖို့ပြောပေးပါ VOE ပြည်သူတွေအတွက်လဲ PDF သတင်းတွေကိုတည်ထားပြီးတော့သတင်းတင်ပေးဖို့ပြောပေးပါအရေးတော်ပုံမုတ်ချအောင်ရပါမယ်တဲ့ဒီတော်ရရှင်ဆော့ချစ်ကိုဆိုရဲတော်ရရှင်ပြောလာပါလေနောက်ထပ်တော်ရရှင်တယောက်ကတော့သူ့ကိုစာမေးခွန်းလေးတစ်ခုမေးပေးပါဆိုပြီးတော့ Messenger ကနေစာရေးလာတာပါသူကကျွန်တော်ကတော့စကိုင်းတိုင်းဒေတာကြီးမှာယာယီအလုပ်ရနာခံထားရတဲ့အကြောင်းစရာတယောက်ပါလေလုံလုံရေးရအမည်မဖော်ပြဖို့မေတ္တာရက်ခံပါလေကျွန်တော်တစ်ခုလောက်တော့တောင်းဆိုချင်ပါတယ်စကားစသတင်းစာရှင်းလင်းပွဲလုပ်ခဲ့လို့ရှင်တကယ်လို့ VOE ကတက်ခွင့်ရခဲ့လို့ရှင်ကျွန်တော်ကိုစားမေးခွန်းလေးတစ်ခုမေးပေးဖို့တောင်းဆိုပါရစေ။ကျွန်တော်မေးချင်တာက February လအာနာသိန်းကလေးကစကားစဘက်ကနေပြီးတော့စုစုပေါင်းဘလောက်သိဆုံးတယ်လဲဆိုတာသိချင်ပါသေးတယ်။ VOE မိသားစုတွေအားလုံးကျန်းမာရွှင်လန်းပါစေဆိုပြီးတော့ဦးကျော်စင်စိုးသူသိချင်တဲ့မေးခွန်းမေးဖို့ပြောလာပါရစေ။ကျွန်တော် VOE မြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ Radio Season တင်ဆက်မှုတွေနဲ့ပတ်သက်လို့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ VOE ကနေပြီးတော့မြတ်တာဒေလက်ဆောင်ကဏ္ဍမှာဒေသချင်းတွေလက်ဆောင်ပါခြင်းနဲ့နောက်ပြီးတော့ကိုတွေးကြုံနေရတဲ့အဖြစ်အပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့ကိုပိုင်ထင်မြင်ယူဆချက်တွေကိုရင်းဖွင့်စာရေးချင်ကြတယ်ဆိုရင်တော့ကျမတို့ VOE ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်စာလိုက်ကနေစာပို့မယ်ဆိုရင် VOE American တန်မြန်မာပိုင်းအစီအစဉ်လို့လိမ့်မှုပြီးတော့စာရေးတတာအမှတ်855ရန်ကုန်စာလိုက်ကြီးဆိုပြီးစာရေးသားနိုင်ကြပါတယ် email ပို့ဖို့မယ်ဆိုရင်bami@voanews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးရေးနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းကျမတို့ဒီမြန်မာပြည်ကပေးစာများအစီအစဉ်တွေအစာရေးတဲ့အခါမှာလည်း Facebook စာမျက်နှာမှာလာပြီးတော့ရေးသားနိုင်ပါတယ်နော်။ Facebook မှာ VOA မြန်မာပိုင်းစာမျက်နှာဖြစ်တဲ့ VOA Bami's News ဆိုတဲ့စာမျက်နှာကိုတွားပြီးတော့ကျမတို့စီကို message ပို့နိုင်တယ်လို့မျိုးမှတ်ချက်တွေလည်းလာပြီးတော့ရေးနိုင်ပါတယ်။တော်ရရှင်တွေစီကတုံ့ပြန်အကြံပြုလာကြမှာတွေကိုစောင့်မျှော်ကြိုးစားနေပါတယ်ရှင်။
တွက်သွားရခြင်းကိုမြစ်တာတင်လက်ဆောင်မြမတဲ့ချင်းလေးတို့နဲ့ဖြောပြပေးကြပါရဲ့ရှင်ကျမတို့ဒီအမှုပညာရှင်တွေဒီစစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုမှာဖန်ခံရတာတွေအများကြီးရှိတာသွားရခြင်းတွေအသိပါနော်ဒီထက်ရဆိုရင်တော့အစိုးရပို့ပို့တယောက်ဖန်ခံထားရတာလာနေငယ်ရှိခဲ့ပါပြီအာနာသိစစ်တပ်ကနေပြီးတော့ဒီဖန်စီထားတဲ့သူတွေအများကြီးကိုဟိုတယ်တော့ကပဲပြန်လွှတ်ပေးခဲ့ပါတယ်အဲ့လိုမျိုးပြန်ပြတ်လွတ်ပေးတဲ့ထမအစိုးရပို့ပို့လဲပါမလာခဲ့ပါဘူး။ဒါကြောင့်မလို့တော်ရရှင်တွေလည်းသူနဲ့ပတ်သက်ပြီးတော့စိတ်ပူဆောင်ရေးလာကြတဲ့ဒီ Facebook post တွေကိုလည်းဖတ်ရပါတယ်နော်။ဒါကြောင့်မလို့သူ့ရဲ့တချင်းလေးအမတ်တရအားလုံးတွေထုတ်လွှင့်ပေးချင်ပါတယ်ရှင်။မငုံနဲ့တော့ဆိုတဲ့တချင်းလေးနဲ့သူ့တွေအမတ်တရဒီတစ်ပတ်ထုတ်လွှင့်ပေးချင်ပါတယ်နော်။တော်ရရှင်တွေအားလုံးသူ့ရဲ့တချင်းလေးကိုခံစားနားဆင်ကြည့်ပါအောင်ရှင်။ဆိုထားတယ်မငုံနေတော့ဆိုတဲ့တချင်းဖြစ်ပါလေပို့ပို့တယောက်ဘေးကင်းကျန်းမာပါစေလို့ဆုတောင်းပေးချင်ပါတယ်ရှင်မြန်မာနိုင်ငံနဲ့နိုင်ငံတကာကရေးသားပေးပို့လာတဲ့ VOE မြန်မာပိုင်းသောရရှင်တွေရဲ့ဝေဖန်အကြံပေးစာတွေရင်ဖွင့်စာတွေနဲ့တေးတချင်းတောင်းလာတွေကိုတနင်္ဂနွေနေ့ညပိုင်းနဲ့ဒီနေ့လာနေမနေ့ပိုင်းချိန်တွေမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါတယ်ရေဒီယိုကနေဖမ်းယူနားဆင်နိုင်တဲ့အပြင် VOE မြန်မာပိုင်း Facebook စာမျက်နှာကနေပြီးတော့ထုတ်လွှင့်ချိန်နဲ့တပြိုင်နက်တည်းတိုက်ရိုက်နားဆင်နိုင်ပါရဲ့ရှင်။လွှင့်ထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook ပေါ်မှာပြန်ပြီးနားထောင်နိုင်သလို VOA Internet စာမျက်နှာနဲ့ဖုန်းပေါ်က VOA App မှာသွားပြီးနားဆင်နိုင်ပါတယ်နော်။ကျမတို့ရဲ့ Internet စာမျက်နှာလိပ်စာက bambis.voanews.com ဖြစ်ပါတယ်။ကျမအေးတန်းနာကြပါ။ VOA ကိုလည်းစာရေးကြပါအောင်နော်။သောရရှင်တွေအားလုံးရှင်လန်းချမ်းမြေကြပါစေရှင်။သတင်းတွေကြည့်ရှုနာဆင်ကြတဲ့အခါအဲ့ဒီသတင်းတွေထဲမှာပါတဲ့ထူးခြားတဲ့အကြောင်းအရာအချက်လက်တွေနဲ့ပတ်သက်ပြီးသတင်းတွေထဲကတူတာဆိုတဲ့အစီအစဉ်ကိုကျွန်မညညလွင်ကတင်ဆက်ပေးထားပါတယ်။ဒီတစ်ပတ်မှာတော့ကမ္ဘာမှာလူသားတွေဘလောက်များပြားတိုးပွားလာနေပါပြီလဲ။ဘယ်နိုင်ငံကလူဦးရေတိုးပွားမှုအများဆုံးဖြစ်နေပါပြီလဲ။မြန်မာနိုင်ငံရဲ့လူဦးရေအခြေအနေကရော
ဘယ်လိုရှိနေပါပြီလဲဆိုတဲ့အကြောင်းလေးကိုပြောပြပေးထားပါတယ်ရှင်။ကမ္ဘာပေါ်ကနိုင်ငံတွေရဲ့နေစဉ်ချင်းဆိုင်နေကြတဲ့စီးပွားရေးကစားလို့သဘာဝပတ်ဝန်းကျင်အရေးကိစ္စတွေအပါအဝင်ပြောဆိုနေကြတဲ့သတင်းတွေထဲမှာကမ္ဘာလူဦးရေတိုးပွားမှုအခမ်းအနားကလည်းတစိတ်တပိုင်းပါဝင်နေတာပါ။အခုဇွန်လ17ရက်နေ့ဟာဆိုရင်လေကမ္ဘာလူဦးရေနေ့ဖြစ်ပါတယ်။ကမ္ဘာပေါ်ကလူဦးရေအရေးကိစ္စတွေနဲ့ပတ်သက်ပြီးလူတွေအသိပညာရရှိဖို့ရည်ရွယ်ပြီးတော့နှစ်စဉ်ဇွန်လ17ရက်နေ့ကိုကမ္ဘာလူဦးရေနေ့ဆိုပြီး1989ခုနှစ်မှာကုလသမဂ္ဂရဲ့ဖွံ့ဖြိုးတိုးတက်ရေးအစီအစဉ်အောက်ချုပ်မှုကောင်စီကသတ်မှတ်ပေးခဲ့တာဖြစ်ပါတယ်။လူဦးရေတိုးပွားလာမှုနဲ့ဆက်နွယ်ပြီးအရေးကြီးတဲ့မိသားစုအစီအစဉ်ကြားမှတန်းတူမှုစီးရဲမွဲတည်မှုကိုဝင်ဆောင်မိခင်ကြားမှရေးကစားလို့လူအခွင့်အရေးအဆုံးအရေးကိစ္စအလုံးအပေါ်အသိပညာရလာနိုင်မှုအတွက်အဓိကထားဆောင်ရွက်လာကြပါတယ်။ကမ္ဘာလူဦးရေဟာ1900ခုနှစ်နောက်ပိုင်း20ရာစုအတွင်းမှာတရှိန်နိုးတိုးပွားလာခဲ့ပြီး1989ခုနှစ်ဇွန်လ17ရက်နေ့မှာတန်း5000အထိဖြစ်လာခဲ့တာကိုသူတေတီတွေကသတိပြုလာခဲ့တာကြောင့်အခုလိုဆောင်ရွက်ဖို့ကြိုးပမ်းလာခဲ့ကြတာလည်းဖြစ်ပါတယ်။အခုဆိုရင်နောက်ဆုံးရရှိတဲ့အချက်လက်တွေအရကမ္ဘာလူဦးရေဟာတန်း9800ကျော်လာနေပြီဖြစ်ပါတယ်။2000ခုနှစ်နောက်ပိုင်းကမ္ဘာနေရာဒေသတချို့တွေမှာမွေးဖွားမှုနှုန်းကျဆင်းလာပေမဲ့လူသားတွေရဲ့သက်တမ်းရှိလာမှုမွေးဖွားစဉ်ကလေးသေဆုံးမှုနှုန်းတွေကျဆင်းလာတာကြောင့်လာမယ့်2030ကျရင်ကမ္ဘာလူဦးရေဟာတန်း8000အထိရှိလာနိုင်တယ်လို့လေ့လာသူပညာရှင်တွေကခန့်မှန်းကြပါတယ်။ဒီကမ္ဘာလုံးအတိုင်းအတာနဲ့လူဦးရေအများဆုံးနိုင်ငံတွေကတရုတ်၊အိန္ဒိယ၊အမေရိကန်ပြည်အောင်စု၊အင်ဒိုနီးရှား၊ပါကစ္စတန်နိုင်ငံတွေဖြစ်ပါတယ်။တရုတ်နိုင်ငံကတန်း1400ကျော်၊အိန္ဒိယကတန်း1400နီးပါးအမေရိကန်ပြည်အောင်စုကတန်း330ကျော်၊အင်ဒိုနီးရှားကတန်း290ကျော်နဲ့ပါကစ္စတန်ကတန်း220ကျော်ရှိပါတယ်။အာဆီယံနိုင်ငံတွေမှာတော့အင်ဒိုနီးရှားကလူဦးရေအများဆုံးနိုင်ငံဖြစ်ပြီးဖိလစ်ပိုင်ကတန်း110ကျော်နဲ့ဒုတိယ၊ဗီယက်နမ်က68တန်းကျော်နဲ့တတိယ၊ထိုင်းက69တန်းကျော်နဲ့သတုထ၊မြန်မာက54တန်းကျော်နဲ့ပြင်ဆင်မှနေရာတွေမှာရှိနေကြတာပါ။မြန်မာနိုင်ငံရဲ့လူဦးရေကကမ္ဘာအဆင့်29မှာရှိပါတယ်။တိုးပွားမှုနှုန်းကနှစ်စဉ် 300.6 ခွန်ရာနှုန်းဝန်းကျင်ရှိပြီးအရင်နှစ်တွေကနဲ့စာရင်တော့ဒိုးတက်မှုနှုန်းနည်းနည်းချင်းကျဆင်းလာနေတယ်လို့စီးရင်စရာတွေမှာဖော်ပြပါတယ်။မြန်မာနိုင်ငံမှာတစ်နှစ်ကိုကလေးငယ်ပေါင်း2560ကျော်မွေးဖွားမှုရှိတာကြောင့်34စက္ကန့်တိုင်းမှာကလေးတစ်ယောက်မွေးဖွားနေတယ်လို့လည်းဖော်ပြထားပါတယ်။ကမ္ဘာမှာလူဦးရေအနည်းဆုံးနိုင်ငံတွေကတော့ Vatican City, Tokyo, Niue, Falkland Islands နဲ့ Mount Sarat နိုင်ငံတွေဖြစ်ပါတယ်။လူဦးရေအနည်းဆုံးဖြစ်တဲ့ Vatican City မှာဆိုရင်စုစုပေါင်းလူဦးရေက800ကျော်ပဲရှိတာပါရှင်။တင်းငွေနေ့အတွက်အပတ်စဉ်အစီအစဉ်တွေကတော့ဒီလောက်ပါပဲခင်ဗျာ။အခုဆက်ပြီးတော့သတင်းအကျဉ်းချုပ်ကိုတင်ပြပေးပါအောင်မယ်။မနက်ငါးမှစတက်ကအာနာတင်ထတာ9လကျော်လောက်ရှိလာပြီဖြစ်ပေမဲ့လည်းစစ်နာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေပုံစံမျိုးစုံနဲ့ဒီကနေ့အထိပြုလုပ်နေကြဆဲဖြစ်သလိုစစ်ကောင်စီနဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေအကြားပစ်ခတ်မှုတွေလည်းဇက်တိုက်ဆိုသလိုရှိနေပါတယ်ဒီကနေ့ဇူလိုင်လ17ရက်နေ့မှာတော့ရန်ကုန်မြို့မှာရှိတဲ့လူငယ်တွေစုဝေးပြီးစစ်အာဏာရှင်စန့်ကျင်ရေးမင်္ဂလာတောင်ညွတ်မြို့နယ်မင်္ဂလာဈေးအနီးမှာပျောက်ကြားသပိတ်ဆင်နွှဲခဲ့ကြပါတယ်မန္တလေးမြို့အောင်မြေတာဇံမြို့နယ်မှာလည်းကျောင်းပေါင်းစုံတပိတ်စစ်ကြောင်းနဲ့တမောင်ရမတက္ကသိုလ်တပိတ်စစ်ကြောင်းတို့ပူးပေါင်းပြီးဆန္ဒပြပွဲပြုလုပ်ခဲ့ကြပါတယ်။မြန်မာနိုင်ငံမှာ COVID-19 တတိယလအရှိန်ပြင်းပြင်းနဲ့ဖြစ်ပေါ်နေတာမှာကုသသူအရေးအတွက်များပြားလာနေတဲ့တစ်ချိန်တည်းမှာပဲတည်ဆုံးသူဥယျာဉ်လည်းနေ့စဉ်တိုးများလာနေပါတယ်။မွန်ပြည်နယ်အတွင်းမှာဇူလိုင်လ10ရက်နေ့တရက်ထဲတွင် COVID ကုသသူ240အထိရှိခဲ့ပြီးတည်ဆုံးသူ9ဦးရှိခဲ့တယ်လို့စစ်ကောင်စီပြည်သူ့ကျန်းမာရေးဦးစီးဌာနကသတင်းထုတ်ပြန်ပါတယ်။ရှမ်းပြည်နယ်မူဆယ်မြို့မှာတော့ဇူလိုင်လ9ရက်နဲ့10ရက်နေ့ရက်ပေါင်းကိုဗစ်ကူးစက်သူ100အထိရှိခဲ့ကြောင်းမြို့နယ်ကိုဗစ်ရောဂါကာကွယ်ထိန်းချုပ်ကူးသက်ရေးဌာနကပြောပါတယ်။တင်းငွေနေနေည VOA မြန်မာပိုင်းအစီအစဉ်တွေကတော့ဒီလောက်ပါပဲခင်ဗျာ။ VOA အစီအစဉ်တွေကိုကြည့်ရှုနားဆင်အားပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ VOA တောင်းဆင်မှန်းနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးအန္တရာယ်အပေါင်းကင်းဝေးနိုင်ကြပါစေ။လိုရာပန်းနိုင်ကိုအမြန်ဆုံးစုခုနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ဇုံဝင်လိုက်ပါ။